ရာကဘုရားလို့မိသားစရာတော်ကြီးဦးဇင်းတော်ကိုလာပြီးတော့အစဘုရားလို့စာပြန်ပေါ်ရောက်ပြီးစပြီးတော့လာပြီးတော့ဒီသူ့အကြောင်းကိုဆောက်လာတယ်တော်ပါဘူးမှန်ပါဗျာဘုရားလို့စရာတော်ဘုရားကြီးဒီမှာဘုရားလာပေါ်ပြီးတရားဟောလို့မှန်ပါပါဘုရားပြန်ပါမှန်ပါပါအဲ့ဒီကလူကြီးဆက်တယ်ကြီးဖြစ်လာပြီးတော့မိသားစရာတော်ပေါ်ကလာပြီးတော့အင်းအဲ့ဒီနာကပြုဆောင်ပါလားလုံးဝဆင်းရဲတုံးတာလိုက်ပြီးချိန်ကြတော့အော်မိသားစရာတော်ပြန်လာလားဘုရားကလာဦးလို့ဆိုနေမှာမှန်ပါပါဘုရားငင်းကလေးစာပြန်ပေါ်ကြည့်မှာမှန်ပါလားလာစောင့်နေတော့အဲ့ဒီမှာသင်္ကေတမှန်ပါဟုတ်ပုပ်ကပုပ်ကိုသင်္ကေတမှန်ပါဗျာဘယ်ပုပ်ကိုမှမလားမှန်ပါဒီပုပ်ကိုဒီတစ်ပါးလေးလာပြီးတော့သင်္ကေတကြိုးပြီးတော့ဦးစင်းကလည်းအဲ့ဒီတော့ဒီကားကလုံမထားဘူးမှန်ပါဗျာလုံမထားတော့သူကလူကိုပုံပြဆုံးမဩဝါဒပေးမှန်ပါဘယ်လိုလုပ်အဲ့တော့အော်သင်္ကေတလားအတိတ်ကလည်းပုပ်ဆုံးပါကလည်းဒါရီကျေးဇူးကြားမှာပါဗျာကျေးဇူးရလို့တင်လာလူကြောတာတော့ဦးရဟောမိလို့ဆိုတော့တော်တော်ဟောတယ်ပါပါဗျာကျေးဇူးရလို့တင်လာလူဆိုတော့လက်ပတ်နဲ့အောင်ဆင်းရတာဟုတ်တယ်ပါပါဗျာအဲဒီတော့အခုလည်းပဲရေအင်းကြီးနင်းဆိုတဲ့ဥစ္စာဦးစင်းကိုစိတ်ကတော့အော်အတိတ်ကလည်းအကြောင်းကျိုးဖြစ်ခဲ့ပြီအခုလည်းအကြောင်းကျိုးဖြစ်လာတာတော့ရေအင်းကူနဲ့ဒီလိုမျိုးကစူလန်းဝင်လာပေါက်ပါလေပါပါဗျာဟုတ်ဆုံးလာလို့လာပါမှန်ပါပါဟုတ်ဘာကြောင့်လဲဟိုအတိတ်ကလည်းပြည့်ရလို့ပြည့်ရပြီးထွက်နေတာပဲလေမှန်ပါပါဘုရားဒါကမှလူသမားကြီးရှိတဲ့ပုဂ္ဂိုလ်ကြီးသိကြမို့ရှောက်တဲ့ပုဂ္ဂိုလ်ကြီးအဲ့ဒီပုဂ္ဂိုလ်ကြီးရတယ်ဘုရားသားကြီးထွက်တယ်လေဒီလိုတောင်ပေါ်ကရှင်ရှင်ကြီးပေါ်မယ်ဆိုတာကိုဒါကပြည့်ရပြီးထွက်မှန်ပါပါဘုရားဒါဆိုရတော့လေတောင်မှာဆူဆူလူကြီးပေါ်လာလို့ရှိရင်ဒကာကြီးကလုံးကုန်းပတ်မှာပေါ့မှန်ပါပါဘုရားနော်မှန်ပါအဲ့ဒီစဉ်းစားကြပါမှန်ပါနော်ဘုဖြစ်ပြီးဒကာကြီးမြူပါမှန်ပါဘုရားမြူလာမြူပါဘုရားတောင်ကဒကာကြီးဆူပေါ်သေးတာပဲမှန်ပါဘုရားတောင်ပေါ်မှာဘွားသူဆူဆူလူကြီးပေါ်နေတယ်ဆိုလို့ရှိရင်ကြည့်တယ်ကလုံးကုန်းကမြူမှာသိတယ်မှန်ပါဘုရားနော်ဒီဟာပြောတာမဟုတ်ပြည့်မြတ်တာနော်မှန်ပါဘုရားဆုံးမကုနေဖြစ်တယ်နောက်ကပရမတ်သစ္စာလိုက်မှန်ပါဘုရားကျေးဇူးကြီးဆိုတာပါလေဆိုတော့ဇေဒီထောက်ပုံနော်မှန်ပါလို့ဆိုရမှာဒါကြောင့်ဇေဒီထောက်လို့ဘုရားကပေါ်တာရယ်ဘုရားကိုအားကိုးရမယ်တရားကိုအားကိုးရမယ်ခန္ဓာကိုအားကိုးရမယ်အားကိုးရမယ်နော်မှန်ပါဘုရားဘယ်ဘုရားအားကိုးမလဲဘယ်တရားအားကိုးမလဲဘယ်ခန္ဓာအားကိုးမလဲဆိုတော့ဘုရားကြီးကပရမတ်ထတရားပရမတ်ထသံဃာပရမတ်ထဘုရားဘယ်မှာပရမဘုရားပရမဘုရားပရမသံဃာဘယ်မှာရှိလဲခန္ဓာမှာရှိမှန်ပါပါဗျာသိလို့ရှိမှန်ပါပါဗျာအဲ့ဒါကြောင့်ဘုရားကလည်းဘုရားအာဟုရမယ်တရားကိုအာဟုရမယ်သံဃာကိုအာဟုရမယ်ဘုရားဟောတာကမှန်ပါပါဗျာအဲ့ဒါပုဂ္ဂိုလ်ကိုအာဟုမှားကြနော်မှန်ပါပါဗျာသံဃာလာခြင်းဖြစ်တဲ့ကအာဟုမှားလာတဲ့လူကံတရားကြီးဖြစ်တယ်နော်မှန်ပါပါဗျာခမောင်ဆရာတော်ကခုနကတည်းကသံဃာလေးပူဇော်မြတ်စီတို့ပြောတယ်နှာခေါင်းကိုပြေတယ်၊ကြက်တူတူတယ်၊ကိုယ်ပေါက်တူတူတယ်၊မနှောတာပြေတယ်။အစိုးတရားကြီးဟောသွားတယ်။မှန်ပါဗျာ။မျက်စိကနေပြီးတော့ကံနဲ့ဉာဏ်နဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကကံတရားစောတာကြီး၊လတာကြီး၊တလုံးပေါ်တာကြီး၊ကံတရားကြီးဟောသွားတယ်။မှန်ပါဗျာ။အစိုးတရားကြီးဟောသွားတယ်။မှန်ပါဗျာ။ဘုရားအစိုးတရားဟောလို့ရှိရင်ဦးဇင်းကတော့မဟေတာဟောတယ်မှန်ပါဗျာမေဟောတာကဦးဇင်းဦးဇင်းကတော့ဘာကြောင့်လဲတော့ဘုရားပြောတယ်ကတော့ဒကာကြီးကမှန်ပါပါအရှင်ပြားတဲ့တပည့်တော်ဘောနွားဒီအဲစာရဲကဟာပြီးတော့ကိုယ်မျိုးကြီးကဘာလို့ဟောရမလဲအရှင်ပြားဟောနေဟောမှန်ပါပါအရှင်ပြားကံဟောရင်ဘုရားညာဟောမှန်ပါအရှင်ပြားအကြောက်ဟောရင်တပည့်တော်အကျိုးဟောမှန်ပါအရှင်ပြားအကျိုးဟောရင်တပည့်တော်အကြောက်ဟောမှန်ပါဗျာသူဟောသွားတဲ့ဥစ္စာကဒကာကြီးကကောင်းဆရာလို့နဲ့ဥဒ္ဓဝိဟာသူကရှင်းချက်ဖြစ်နော်ပါဗျာရှင်းချက်ဖြစ်တယ်ရှင်းချက်ဆိုတဲ့ဥစ္စာကတော့ဒကာကြီးဘယ်လိုလဲဆိုတော့သူကတော့ပရိပခတ်ဖြစ်နေတယ်လို့ပြောတာနော်သူကတော့ပရိယပညာရှင်ပုဂ္ဂိုလ်ကြီးလည်းဖြစ်တယ်လို့ပြောတာရှင်းချက်ကြရအရေးဖြစ်နော်ပါဗျာ
ဆုံးဖြတ်ကြရအောင်ဆိုတော့ဦးစုလူဦးလေးတော့တတိယမကြုံမှမကြုံစေနဲ့မှန်ပါပါအဲ့တော့ဆုံးဖြတ်ကြရအောင်ဆိုတာပေါ့သူကတော့ဘာသာလဲတတိယပညာရှင်ကိုလေမှန်ပါဦးစုကတော့သဘာဝတရားဆိုတော့သဘောသဘာဝတရားကိုသိပါလို့လေမှန်ပါပါသဘာဝကိုဟောတယ်မှန်ပါဘုရားဆုံးဖြတ်ကြရအောင်ဆိုတာလေမှန်ပါအဲ့တော့ခဏဆရာတော်ဘုရားကဘဝရှင်ကိုရမကျုပ်လို့ကြားရတော့ငါကံနဲ့ငြင်းနဲ့ဟောပါလေ။မှန်ပါဗျာ။ဟမ်မှန်ပါ။အဲဒီတော့အဖို့လာတဲ့တရားဓမ္မတွေရတဲ့ခါရင်းပြည့်ပြည့်တို့ကဘာလို့လူမရှိပါဘူး။မှန်ပါဗျာ။ဖြူဖြူဖြောက်ဖြောက်ဖြူဖြူရှိတယ်။မှန်ပါဗျာ။အဲတရားဟောတာတော့မှလည်းဒီမှာဘယ်လိုဖြစ်လဲဆိုတော့အားနေရ။မှန်ပါဗျာ။အခုတော့အားရပြရည်။မှန်ပါဗျာ။ဒီလိုမျိုးရှိတော့ရှင်ဖြူဖြူကြီးကဒီမှာပြန့်လာတယ်။မှန်ပါဗျာ။နာအဲဒီဒီထောက်ဖို့ကအချိန်ကြပါလားမှန်ပါဗျာတချို့ကတော့တောင်ပေါ်မှာဒီလူပြောနေတယ်မှန်ပါဗျာနာမှန်ပါလူလူရောက်နေရောက်မှန်းလို့ဒီကိစ္စကမှန်ပါဗျာနာရှင်ရှင်ဒီတချို့ကတော့ပြောနေကြမှန်ပါဗျာဒီလိုမျိုးသူဒေဝီရောဆိုတော့ကလည်းမသိဘူးမှန်ပါဗျာဟုတ်ပါဘူးအဲဒါပရမတ်ဒီလူဆိုတာကဘယ်အမှန်လို့မသိဘူးလေမှန်ပါပြည့်မြတ်ဒီလူကရှင်ရှင်ကြီးမြင်ရလို့ပြည့်မြတ်ဘုရားကြီးကိုမြင်ရမယ်လို့ဓာတ်ဥစ္စာမှန်ပါဗျာပရမတ်ထသဘာဝရှင်တိရီကြီးပေါ်လာမယ်ဥစ္စာကိုမသိဘူးမှန်ပါဗျာမှန်ပါဘုရားအဲ့ဒါတခြားကလည်းရှင်တိရီပေါ်မယ်ဒီလိုတောင်းပေါ်မှာဒီလိုဒီခမှန်ပါအဲ့ဒါပြင်းပြရတယ်မှန်ပါဘုရားပရမတ်ရှင်တိကိုမြင်တယ်လို့ကလည်းပြောရဲမှန်ပါဗျာအဲ့ဒါမသိဘူးနော်မှန်ပါဗျာအခုမြင်တာဆရာတော်ဘုရားကြီးဟာအခုဒီလိုဆရာတော်ဟာဘုရားကစိတ်နဲ့ပြင်းနေတော့တယ်မမဟုတ်ပါဘူးစိတ်ချင်းမထူတော့မမအတိတ်ကစိတ်ကအခုစိတ်နဲ့ပူပါအောင်ပူလာရောလားကမုံဆွာတော့ဘုရားကြီးကဟောသွားတယ်လေမမဒီဇလင်းကြီးကလည်းပြီးတယ်မမနာတာလည်းပြီးတယ်မမမြင့်ကြီးကလည်းပြီးတယ်နှခေါင်းကလည်းပြီးတယ်ပါးစပ်ကလည်းပြီးတယ်ကိုယ်ပေါက်ကလည်းပြီးတယ်အနောဘကလည်းကြီးတယ်မှန်ပါဗျာအခုဆိုရဟောသွားတော့ဦးဇင်းကမသိတဲ့တရားဟောတာမှန်ပါဗျာသူကသူတို့တရားဟောလို့ဥပဒေကမသေးတဲ့တရားမှန်ပါဗျာသူကမသေးတဲ့တရားဟောလို့ဥပဒေကသေးတဲ့တရားမှန်ပါဗျာအဲဒီတော့ဒကာကြီးကလာရက်ကွာနေနဲ့ညလို့ကျန်းလာမှန်ပါဗျာသူကလည်းပြောတာပါမှန်ပါဗျာဒကာဟာရှင်းအဆုံးနောက်ဆုံးညီသွားမှာတော့မှန်ပါဗျာသူကဟောသွားတာကဒါဟောတဲ့ဥပဒေကဟောနေတာဒီဟောမယ်ဆိုလည်းမကြိုက်သေးဘူးမှန်ပါဗျာသူကရှင်းရအကြောင်းခံတော့ဥပဒေကအကျိုးရဟောမှန်ပါဗျာရှင်းကသူကအကျိုးတရားဟောတယ်ဥပဒေကတော့အကျိုးတရားဟောမှန်ပါဗျာအဲ့တော့သူရှင်းကအကြောင်းတရားဟောသွားတဲ့ပြစ်ထုတ်ပါတရားကိုဟောတော့ပါဘူးမှန်ပါဗျာအဲ့တော့ကမောင်ဆရာတော်ဘုရားကဘယ်လိုဟောသွားလဲဆိုတော့အကျိုးတရားကိုဟောသွားတယ်လို့မှန်ပါဗျာကံမြင်ဉာဏ်နဲ့ဟောသွားတယ်လို့မှန်ပါဗျာအဲ့တော့ပုဂ္ဂိုလ်ဒီကကံမြင်ဉာဏ်နဲ့မှန်ပါဗျာကံဒီဉာဏ်လေးမှန်ပါဘာလို့မရှိဘူးလို့မှန်ပါဗျာအမှုဒီသစ္စာနဲ့ရပရမသစ္စာနဲ့မှန်ပါလောကီနဲ့လောကုတ္တရာနဲ့မှန်ပါပညာနဲ့ပရမနဲ့မှန်ပါပညာနဲ့ကကံနဲ့မှန်ပါပရမနဲ့ကဉာဏ်နဲ့မှန်ပါဟောကံနဲ့ဉာဏ်နဲ့ဒီလိုခုရှိတယ်မှန်ပါဗျာအဲ့တော့ကမောင်ဆရာတော်ဘုရားကပြောသူဘုရားရှင်းနေတာမြို့ရဲ့ကာလတော့ကဉာဏ်ဉာဏ်နဲ့အသိဉာဏ်လို့လေမှန်ပါဗျာကာဏ်နဲ့ဒီဉာဏ်နဲ့လို့သွားမှန်ပါဗျာအဲ့ဒီလိုသူကကံနဲ့ဉာဏ်နဲ့ဟောသွားတော့ဥပဒနာလောကတရားနဲ့နေပြီးတော့သမာဓိစိတ်စာပရမစိတ်စာသစ္စာနှစ်ပါးကနေပြီးဟောရတော့မှန်ပါဗျာကံနဲ့ဉာဏ်လောင်းလို့မှန်ပါဗျာကံမြင်တော့ဘယ်လိုမြင်လို့လဲဆိုသမာဓိစိတ်စာဉာဏ်ကြီးကကံမြင်တာကတွေ့နာမမြေမြနာကကွယ်နာမပါတရားကတွဲတဲ့သဘောမှန်ပါဘူးမြေတရားကကွယ်နေတဲ့ကွယ်နေတဲ့သဘောမှန်ပါဘူးမြေတရားကဘာလို့ယုံနေမှန်းလဲကွယ်နာမပါဘူးနော်ကံတရားကမြေလိုက်တဲ့အချိန်ကယုံနေမှန်းလဲကွယ်နာမပါဘူးအဲ့တော့တွဲဖို့ကွယ်ဖို့ဒီမျိုးကဗလာဓမ္မတွေကိုသိသိချာချာသဘောလေးပေါက်အောင်ပါကိုဒီလိုမျိုးဟုတ်ပါဘူးဟုတ်ပါဗျာမှန်ပါဗျာအဲဒီတော့ဒီလိုမျိုးကလည်းအခုတော်တော်လေးဟုတ်လာပြီတကယ်လို့မှန်ပါဗျာဘုရားမှာတကယ်တမာလို့စူးစူးဆောက်ဆောက်ကြိုးကြိုးကြိုးမှန်ပါအခုပြောလိုက်လို့ဆိုရင်အခုဒီအခုကဦးဇင်းတို့ကလာလိုက်တဲ့ဇင်ကပြလိုက်တဲ့ဇင်ကတမာလို့ရောက်မှန်ပါဗျာရှင်စီတွေတော့ပေါက်လာမှန်ပါနော်
ဆွေကြီးပေါက်လာလို့ရှိလို့ရှိရင်ဆိုတော့ဒီဆွေကြီးကတော့ပေါက်တော့ပေါက်လာပြီတကယ်ကြီး။မှန်ပါဗျာ။ဓမ္မလုံးမကျင်းနေကြမိတယ်ကြီး။မှန်ပါဗျာ။ဓမ္မလုံးကျင်းလို့ရှိရင်တရားကြီးကိုအဲဒီတော့ဆင်းရဲဟာကြီးကိုလုပ်ဖို့ကောင်းဘူး။မှန်ပါဗျာ။ဘာကြောင့်လဲလို့ဆိုလို့ရှိရင်အဲအခုဒီမှာကြက်တောက်နေပြီတကယ်ကြီး။မှန်ပါဗျာ။နောက်ပြီးတော့ရှားအောင်မှန်ပါဗျာ။ဘာကြောင့်လဲဆွေကြီးပေါ်လာရင်ဓမ္မကြီးတွေကလည်းဆွေဆွေကြီးမြင်လာတယ်။မှန်ပါဗျာ။ဓမ္မကြီးတွေကလည်းဆွေဆွေကြီးမြင်လာတယ်။မှန်ပါဗျာ။ဒီလိုမျိုးမြို့မြို့တပည့်ကလည်းသံဃာတော်အရှင်မြတ်များကလည်းဆိုးဆိုးကြီးနေမှာဟုတ်ဆိုးဆိုးကြီးဆိုတာပရမတ်ကြီးပြောတာဟုတ်ပါဗျာဒီပရမတ်ကြီးကိုမြင်နေတာဒီဆိုလို့ရှိရင်ဒီဓမ္မကိုသိနေပြီတကယ်လို့ဟုတ်ပါဘူးသိနေပါဘူးမသိဘူးလားသိနေပါဗျာအဲ့တော့ပိုးချေတဲ့ဟာကိုဖြစ်အောင်ဒါကလည်းတော့နောက်ကိုသိတော့မယ်တကယ်လို့ဟုတ်ပါဗျာသိပြီဆိုလို့ရှိရင်ဒီဓမ္မကိုမဆန့်တော့မဆန့်တော့ပါဗျာဒီလိုတော့အခုဓမ္မကိုမြတ်ပေးတရားနဲ့ပေးလို့ရစီမှန်ပါဗျာသိနေတော့အဲ့ဒီကဒကာကြီးကဘယ်လိုလုပ်ကြလဲဆိုတော့ဥပဇင်းတော့ဒကာကြီးအခုပါလာတဲ့ဒကာကြီးတွေရှိတယ်ကြာပြတ်ပါပါဥတည်ဆိုင်လို့ဥပေါင်းကျင်းလို့အဲ့ဒါတွေရဲ့အဘွဲဝင်ပုံပုံကြီးတွေပေါ့ဗျာအခုခုပေါင်းပြီးတော့သာသနာ့ပြုပွက်သာသနာ့ပြုတဲ့ပုံပုံကြီးတွေမှန်ပါဗျာဓမ္မလုံးသိနေပြီကျပေတရားနာသေးတယ်ပေ80မှန်ပါဗျာတော့မဟုတ်ကြတော့ဘူးဒီမှာရောအခုဘုန်းကြီးတွေကဓမ္မလုံးကိုကျင်းပါပါဗျာအဲဒီတော့ကျေဖို့ဟာကိုအရေးကြီးတယ်ပါပါဗျာအဲဒီတော့ကျေတဲ့ဟာဆိုလို့ဒီနေ့ဘုန်းကြီးတော်ဝင်မဟုတ်ပါဘူးတခါကြီးဒီနေ့မျိုးကတရားဓမ္မကိုတော်ဝင်မှာပါပါဗျာတရားဓမ္မအဲဒီလိုထိုင်ပါဘူးနော်ပါပါအဲဒါတရားကြက်နေပြီလေဗျာပါပါကြက်နေလိုက်တဲ့အချိန်ခါမှာတခါဒီလူမျိုးကအတခါလေးဆူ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 ဖြစ်နေတာပဲနော်ပါပါအဲဒီဆောင်းဆောင်းကြီးထိုင်ဖို့ကဓမ္မကိုကျေဖို့ကောင်းဘူးနော်ပါပါဗျာအဲဒီကကမောင်ဆရာတော်ဘုရားကြီးကဟောပါလာကကံညင်းနေသမအပေတရားနဲ့သမတရားတစ်ပါးဟောပါလေသမနော်အဲအပေတရားရေကံညင်းနဲ့ဟောပါတော့အဲကံညင်းကံညင်းလို့ပြောလာရှိသမပါဗျာညံညင်းလို့မပြောလာရှိသမပါဘုရားမျိုးကိုပြောရအောင်ပါဘုရားသမပါဗျာကံညင်းလာကဖေးတယ်ပြောလာညံညင်းလာကမပြေတဲ့တရားမှန်ပါဗျာအဲ့တော့ကံမြင်ဉာဏ်မြင်ကံမြင်တော့တွေ့မှန်ပါဉာဏ်မြင်တော့တွေ့မှန်ပါဉာဏ်မြင်တော့တွေ့တာပေါ့မှန်ပါဗျာကံမြင်တော့တွေ့တယ်လေတကယ်ကြီးမှန်ပါဗျာတွေ့ရတယ်တွေ့မယ်နော်မှန်ပါဗျာမြင်ကံမြင်တော့ဘယ်လိုတွေ့ပုံလဲဆိုလို့ရှိရင်တကယ်ကြီးတွေ့ပုံလေးတွေသိတယ်မှန်ပါဗျာသမုဒ္ဒိသစ္စာတွေကမြင်လိုက်တဲ့တရားချက်ပေါ့အရဟံအောင်ဆုံးတဲ့တိုက်ခိုက်တိုက်ခိုက်တိုက်ကံမျိုးလို့တွဲဖို့လေးမှန်ပါဗျာအဲမြင်မြင်လို့တွဲသွားလို့မသေးတဲ့တရားမှန်ပါဗျာကံမျိုးလို့တွဲတော့သေးတဲ့တရားမှန်ပါဗျာနော်သေးတဲ့တရားနဲ့မသေးတဲ့တရားမှန်ပါဗျာပူတာရှိရင်မပူတာလည်းမရှိဘူးလားရှိပါဗျာအေးတာရှိရင်မအေးတာလည်းမရှိဘူးလားရှိပါဗျာကြိုက်တာရှိရင်မကြိုက်တာလည်းမရှိဘူးလားရှိပါဗျာပူတာရှိရင်မပူတာလည်းမရှိဘူးလားရှိပါဗျာမြင်တာရှိရင်မမြင်တာလည်းမရှိဘူးလားရှိပါဗျာကြားတဲ့ကြားတဲ့သဘောရှိရင်မကြားတာရောရှိပါဗျာနာတာရှိရင်မနာတဲ့သဘောရောရှိပါဗျာကြားတာရှိရင်မကြားတဲ့သဘောရောရှိပါဗျာခင်းတာရှိရင်မသိတဲ့သဘောရောရှိပါဗျာသိတာရှိရင်မသိတဲ့တရားရောရှိပါဗျာနော်မှန်ပါဆိုတာရှိရင်မဆိုတဲ့တရားရှိပါဗျာနာတာရှိရင်မနာတဲ့တရားမှန်ပါဗျာကြိုက်တာရှိရင်မကြိုက်တဲ့တရားရှိပါဗျာအောင်လာရှိမအောင်ဘူးတရားဟုတ်ပါဘူးဗျာကံနဲ့ညာနဲ့ဒီမှာပါလို့ကြီးဟုတ်ပါဘူးဗျာမြင်နေဆိုရင်ကံတရားဟုတ်ပါဘူးဗျာမမြင်ဘူးဆိုရင်ညာတရားဟုတ်ပါဘူးဗျာကြားတယ်ဆိုရင်ကံတရားဟုတ်ပါဘူးမကြားဘူးဆိုရင်ညာတရားဟုတ်ပါဘူးညာနေဆိုရင်ကံတရားဟုတ်ပါဘူးမညာတော့ဘူးဆိုရင်ညာတရားဟုတ်ပါဘူးကြားတယ်ဆိုရင်ကံတရားဟုတ်ပါဘူးမကြားဘူးဆိုရင်ကံတရားဟုတ်ပါဘူးသိတယ်ဆိုရင်ကံတရားဟုတ်ပါမသိဘူးဆိုရင်ညာတရားဟုတ်ပါသိတယ်ဆိုရင်ကံတရားဟုတ်ပါမသိဘူးဆိုရင်ညာတရားဟုတ်ပါနော်ကံနဲ့ညာနဲ့ဟုတ်ပါကံမြင်တော့တွေ့ဟုတ်ပါမြင်မြင်တော့တွေ့အဲ့တော့အရင်ကြည့်တဲ့အချက်ကဒီလိုမျိုးကဗမာဓမ္မတွေဉာဏ်နဲ့ဉာဏ်ဘုံတွေကိုကြွဲလဲဘုံတွေသဘောလေးတွေကိုမသိတဲ့တရားဟောရတော့မှန်ပါပါဟောတော့ကနော်အဲ့တော့ခမောင်ဆရာတော်ဘုရားကဘုရားမှုကိုကြားလာတော့ဟောပါတဲ့ဥစ္စာတွေဟာ
ကံမျိုးကိုပြုတ်သွားလို့တခါတဲ့အရှင်ကြီးဖြစ်ကြတယ်ကွာ။မှန်ပါဗျာ။ရှင်တဲ့တရားလူကြီးမြင်နေတယ်ကွာ။မှန်ပါဗျာ။ဒါကြောင့်သေတာလူမြင်နေလို့ဆိုတော့တွဲနေလို့။မှန်ပါဗျာ။တွဲလို့နော်။မှန်ပါဗျာ။ကံမြင်တော့မတွဲဘူးလား။တွဲပါဗျာ။ဉာဏ်မြင်မှတွဲတယ်။မှန်ပါဗျာ။အဲ့တော့ကံမြင်ဉာဏ်မြင်ကံလားဉာဏ်လားဘယ်လားမသိ။မှန်ပါဗျာ။နော်။ကံကဘာလဲဆိုတော့အမြင်ပေါ်ခွဲတွဲတွဲပုံတွဲနေလို့နော်။မှန်ပါဗျာ။ဟုတ်လား။မြတ်ကြီးနဲ့မြင်လိုက်တယ်ကွာကြီး။မှန်ပါ။တွဲပုံနေနော်။မှန်ပါ။တွဲပုံနေဆိုတော့ဘယ်လိုတွဲပုံလဲဆိုတော့ဒါတွဲပုံနေနောက်ကျတော့ဘုန်းဆက်ကလေးတွေသူအကြောင်းသူပြိဿသမုတ်ကလေသွားပုံလေး။နော်။မှန်ပါ။ကြံမြင်လို့တွဲပုံ။မှန်ပါ။မြတ်ကြီးနဲ့မြင်လိုက်တယ်ကွာကြီး။မှန်ပါ။ဗလာကြီးနဲ့မြတ်ကြီးနဲ့မြင်လိုက်တယ်ကွာကြီးနော်။မှန်ပါ။မြတ်ကြီးနဲ့မြင်လိုက်ဓမ္မကြီးမြင်လိုက်တော့ဓမ္မကိုမြင်လိုက်တယ်ဓမ္မသိလိုက်။မှန်ပါ။ဓမ္မမြင်လိုက်ပြီကွာကြီး။မှန်ပါ။ဓမ္မကိုမြင်လိုက်တော့ဓမ္မပေါ်ပါဘယ်လိုဖြစ်သွားလဲဆိုတော့ကိုကြိုက်လို့တဲ့ဓမ္မလေးကိုမြင်လိုက်တော့ချောတော့လှတဲ့ဟာလေးဓမ္မလေးမြင်လိုက်တော့အဲ့ဒီဓမ္မလေးကျတော့တရားကြီးကမြတ်တက်ပြီးတော့လောဘတိမဖြစ်ဘူးလားဖြစ်ပါအောင်ဗျာတွဲပါဘာမှတွဲပါဘာမြင်လို့တွဲတာလဲတဲ့ကံမြင်နေလို့တွဲပါပါဘုရားနော်လောဘတိတွဲမယ်ဒေါသတွေတွဲမယ်မောဟတွေတွဲမယ်မာနတွေတွဲမှားပါဘုရားဒါရီယာမြတ်ကြီးနဲ့မြင်လိုက်လို့ရှင်ဓမ္မမြင်လိုက်လို့ရှင်အဲ့ဒါတွဲလိုက်မှန်ပါဗျာဓမ္မမြင်ပြီးဓမ္မကိုသိလိုက်တာပဲမှန်ပါဗျာဓမ္မမြင်ပြီးဓမ္မသိလိုက်တဲ့ဓမ္မကိုသိညာပေးလိုက်တာတွဲလိုက်တာပဲမှန်ပါဗျာဓမ္မတွဲပြီနော်တွဲပါဗျာအဲဓမ္မရဲ့လို့တွဲလိုက်မှန်ပါဗျာဓမ္မရဲ့လို့တွဲပြီးဓမ္မကိုဆွဲလမ်းပြီးတော့ຢာကတိတော့ຢာကတိပြုတ်သွားပြီတွဲပါမှန်ပါဗျာနော်မဖြားတာလို့မြင်တော့တရားကြီးဒေါသတွေဖြစ်နေတယ်။ဒေါသဖြစ်ပါဘူး။မသိနေတဲ့စိတ်။မှန်ပါပါဗျာ။အဲ့တော့မျက်စိကမြင်ပြီးတော့မြင်လိုက်တဲ့စိတ်ကဘာကိုမြင်လဲ။ဓမ္မမြင်တော့ဓမ္မသိလိုက်တဲ့ဓမ္မကိုယာကသိဖြစ်တယ်။အဲ့တော့ပြောပါဘူး။မှန်ပါပါဗျာ။အဲ့ဒါမြင်လိုက်တဲ့ဥစ္စာဘာကိုမြင်လဲ။ကံမြင်သွားပြီလေ။မှန်ပါပါဗျာ။ကံမြင်ရသွားပြီ။မှန်ပါပါဗျာ။ဘယ်ကံမြင်ရသွားလဲ။အဲ။ကံမြင်သမုဒ္ဒိသစ္စာအမြင်အသိကိုလေ။မှန်ပါပါဗျာ။သမုဒ္ဒိသစ္စာအမြင်အသိကဓမ္မမြင်လိုက်တော့ဓမ္မသွားသေးတယ်။ပါပါဓမ္မကိုမြင်လို့ဓမ္မကိုမရှိတဲ့တရားတော့မြင်တာကိုပါပါမရှိတဲ့တရားကိုကြောက်မြင်ကပြဉ္ညတရားပါပါမရှိတဲ့တရားကြောက်မြင်တော့လောဘဒေါသမောဟဆိုတော့မာနဆိုတဲ့တရားကိုတွဲကုန်ပါပါအဲ့ဒီလိုတွဲသွားတော့ဘာလို့မြင်လဲတော့ကံမြင်သွားပြီလေပါပါအဲ့တော့မြစ်ခုပေါက်ကလည်းဓမ္မမြင်ဓမ္မသိလိုက်ကြလို့ဓမ္မအမြင်တော့ဓမ္မသိလိုက်ကြလို့ခွေးကိုမြင်တော့ခွေးကိုသိလိုက်ကြလို့ကျုပ်ကမြင်တော့ကျုပ်ကသိလိုက်ကြလို့ဘောရီမြင်တော့ဘောကသိလိုက်ကြလို့ရေဝင်မြင်တော့ရေဝင်သိလိုက်ကြလို့တောကြီးမြင်တော့တောကြီးရေမသိလိုက်ကြလို့တောင်ဝင်မြင်တော့တောင်ဝင်သိလိုက်ကြလို့ငါးဒီမြင်တော့ငါးဒီမသိလိုက်ကြလို့အဲ့တော့တွဲဘူးပါပါဘုရားဟုတ်ပါတွဲပြီတော့တွဲပါတော့တွဲနေတာနော်တွဲပါဘုရားဉာဏ်မြင်အောင်တွဲလို့တဲ့သဘောတရားကိုမြင်အောင်မကြည့်ပါပါဘုရားကံနဲ့ကြည့်လိုက်တယ်ကွာ။ဉာဏ်နဲ့မကြည့်။အဲ့တော့မျက်စိပေါက်ကနေပြီးတော့ဉာဏ်နဲ့ကြည့်ရမယ့်ဥစ္စာဉာဏ်နဲ့မကြည့်ကံနဲ့ကြည့်။ကံနဲ့ကြည့်တော့ဘာရရလဲတဲ့။တရားပြောလောဘကံ၊ဒေါသကံ၊မောဟကံ၊ဉာဏ်ရမကုန်လား။ဟုတ်ပါဘူးခင်ဗျာ။မျက်စိနဲ့မြင်လိုက်တဲ့စိတ်ကသာယာဖြစ်တဲ့ဓမ္မမြင်လိုက်တဲ့သာယာရောလောဘစိတ်ဖြစ်မဖြစ်ဘူးလား။ဟုတ်ပါဘူးခင်ဗျာ။မချားတဲ့ဓမ္မမြင်လိုက်တော့မသိခြင်းနဲ့သိမဖြစ်ဘူးလားဖြစ်ပါဘူးဗျာမျက်စိကလည်းလောဘရဲ့ဒေါသရဲ့ပေါ်နေဘူးလားမှန်ပါဘူးဗျာအဲဒီလောဘရဲ့ဒေါသရဲ့ဆိုတော့ဆိုတာလောဘကံမဖြစ်ဘူးလားဖြစ်ပါဘူးဗျာဒေါသကကံမဖြစ်ဘူးလားဖြစ်ပါဘူးဗျာအဲမျက်စိပေါက်ကမြင်လိုက်တော့သိတာကံကိုမြင်တာကဘယ်လိုအမြင်လဲမိမကိုမြင်လိုက်တော့ချောတာကိုမြင်လိုက်တော့လှတာကိုမြင်လိုက်တော့ဝါတာကိုမြင်လိုက်တော့မြခုံးကိုကောင်းတာမြင်လိုက်တော့ဖြူတာကိုမြင်လိုက်တော့စီတာကိုမြင်လိုက်တော့ပူတာကိုမြင်လိုက်တော့ပြုတ်လိုက်တော့အဲ့တော့မှန်ပါဗျာအဲ့ကံရပါလားရပါပါဗျာမျက်စိကဒေတန်ရလို့တဲ့ချောတာကိုမြင်တော့ตาရစိတ်တော့လောဘလောဘကပါပါပါမရောက်ပါဘူးမချောတာဓမ္မမြင်လိုက်တော့မရှိနေတဲ့စိတ်ဒေါသကပါပါပါအဲ့ဒီမျက်စိဘောက်ကလောဘကံဒေါသကံဖြစ်တာဘာကြောင့်လဲတော့ဉာဏ်နဲ့မကြည့်လို့မကွဲတာပါပါဉာဏ်နဲ့ကြည့်ရင်ကွဲလို့နေလိမ့်ပါပါဉာဏ်နဲ့မကြည့်တော့ကွဲပါပါအဲ့တော့ဉာဏ်နဲ့မကြည့်ဘူးတရားကြီးကံနဲ့ကြည့်လိုက်တော့တရားကြီးလောဘဒေါသဖြစ်တာဘာကြောင့်ဖြစ်လဲတော့
ယုံနာမကွဲလို့မှန်ပါဗျာယုံနာမကွဲတော့ဘာဖြစ်လဲတဲ့ယုံနဲ့နာမသိဘူးမသိတော့ဘာဖြစ်လဲမောဟပုံရယ်မောဟပုံရတော့ဘာလဲတဲ့ကာမဖြစ်မလို့လားဖြစ်ပါပါဗျာဒီတော့ကာမံမြင်တဲ့တင်တာလောဘကံရံဘောဓကံရမောဟကံရကံနေမြင်ကံနေရမကုန်ဘူးလားရပါပါဗျာနာပေါက်ကလည်းတာယာပြုတ်ကြတဲ့အပံကိုကြားလိုက်တော့ခုနခမုံခမုံဖော်ပါလိုက်တဲ့အပံလေးကြားတယ်မှန်ပါပါဗျာနော်မှန်ပါခမုံဖော်ပါလိုက်တဲ့အပံလေးကြားအဲ့အပံလေးကတာယာပြုတ်တဲ့ကတော့ခမုံပြီးပြီးဆက်ဆက်ဆိုးနေတယ်မပြောင်းမင်းကဒီမှာသူ့ကိုဆုံးတယ်မှန်ပါပါဗျာခမုံလေးမှန်ပါပါဗျာဆရာမလေးဆုံးတာမှန်ပါပါဗျာရှင်မောင်ကတော့ပြေးလို့မပြေးတာမှန်ပါပါဗျာရှင်မောင်ကတော့တာလိုက်ပြီးတော့ကြောက်ကြည့်တယ်မှန်ပါပါခမုံကတော့အပံကဒီမှာဆိုးပြီးတဲ့ကတော့ဒီမှာချိန်လေးမှာယူထွက်လာမှန်ပါပါအဲပြင်းနေတာကဘုန်းကြီးရှင်နေလို့မှန်ပါပါဗျာမင်းလာတော့လုပ်လို့ရတယ်သူကတော့ဆောင်းတော့တော့ဆရာမင်းကိုဆုံးတော့ဆုံးပါဗျာနော်ဆုံးပါအဲခမုံအပံလေးထွက်လာပြီဆိုတော့တကယ်ကြီးထဲလိုက်ပြီဆိုလို့ရှိရင်အပံပေါ်ကိုသာယာပြီးတော့ပြန်လောက်သွားပြီဆိုကံဖြစ်ကုန်မှန်ပါဗျာကံဖြစ်ဘူးလားဆုံးပါဗျာနော်ကံမြင်တော့တွဲနေတယ်တကယ်ကြီးမှန်ပါဗျာဘာကြောင့်တွဲလဲတော့သာယာပြစ်တဲ့အပံလေးကိုခမုံတရားဟောတဲ့အပံလေးကိုဆော့ပြီးတော့ခေါ်သွားလိုက်တဲ့အပံလေးအဲ့ဒီအပံလေးကိုသာယာပြီးသဘောမနာဘူးမှန်ပါအပံလေးသာယာပြီးနားလိုက်တော့အဲ့ဒီအပံလေးတော့လောဘလောဘစိတ်ကြီးဖြစ်နေဘူးလားဖြစ်ပါဗျာကျော်ရမလို့ဘူးလားတကယ်ကြီးမှန်ပါဗျာဆိုတော့ကံကြားဖြစ်နေဘူးလားဖြစ်ပါဗျာကံဖြစ်နေဘူးလားဖြစ်ပါဗျာအဲမသာယာတော့အပံကြားလိုက်တော့မကြားဘူးလို့ဖြစ်မလို့လားဖြစ်ပါဗျာဘောဓစိတ်ဖြစ်မလို့လားမှန်ပါဗျာဒီလောဘနဲ့ဒေါသဖြစ်တာဘာကြောင့်လဲတဲ့ဉာဏ်နဲ့မကြားလို့ရုပ်နဲ့မကွဲလို့မှန်ပါမကွဲတော့တရားကြီးကံတော့မြင်လိုက်တော့ရုပ်နဲ့မနဲ့တွဲရောမှန်ပါဗျာညမကွဲတော့မှန်ပါအဲဒါရောက်တော့ကအာယုနဲ့အာယုဆုံးတဲ့တက်ချက်တွေလည်းတက်ပါဘူး။မြေစုနောက်ကလည်းမြင်လိုက်တဲ့သင်္ခါ။မှန်ပါ။ဒါရောက်မြင်တဲ့ဓမ္မမြင်လိုက်ဒီလိုလောဘစိတ်ဖြစ်တော့မှန်ပါ။မကြရတော့ဓမ္မမြင်တဲ့ဒီလိုဖြစ်နေတဲ့ဖြစ်တော့မှန်ပါ။လောဘကဒေါရရဲ့ဖြစ်တာပါကြောင့်ဖြစ်လို့ဉာဏ်နဲ့မရှိလို့ကံဖြစ်အပြန်မင်းမှန်ပါဗျာ။လောဘကံရဲ့ဒေါရကံရဲ့မောဟကံရဲ့မှန်ပါ။နောက်လည်းအလံနဲ့ကြားလိုက်တဲ့သင်္ခါ။အသာဘောမှာလို့လောဘကံရောဒေါသကံရောမောဟကံရောကံကိုဖြစ်မဟုတ်လားဖြစ်ပါပါအဲ့ဒီကံကိုဖြစ်ကုန်လို့ဖွဲမဟုတ်ဘူးလားဖြစ်ပါပါဗျာဒါမြင်တော့ကျွဲမြင်မြင်တော့ကျွဲကံမြင်တော့ဖွဲမှန်ပါဗျာကံရင်းကြီးမျိုးတော့ဘူးလားမှန်ပါပြောပြန်တော့ကံနဲ့ကြာမှန်ပါဗျာအဲ့တော့နှာခေါင်းနဲ့အနားနဲ့ဖြစ်မှန်လိုက်တဲ့ခြင်းခါကိုယ်ဆိုင်နေတဲ့အနာမောင်းလာလိုက်တော့ခဏခဏနင်းနေတယ်။မှန်ပါ။ဘိုးရိတ်ကပန်းပြင်းလိုက်တာကျင်းလိုက်တာဆိုတော့အနာပေါ်မှာလောဘစိတ်ဖြစ်ပေါ်ဘူးလား။ဖြစ်ပါဘူး။လောဘစိတ်ဖြစ်သွားလို့ကိုယ်လောဘစိတ်ဖြစ်တဲ့ကိုယ်ကတန်ဖြစ်နေဘူးလား။ဖြစ်ပါဘူး။လောဘကိုယ်ကမဖြစ်ဘူးလား။ဖြစ်ပါဘူး။မှန်ပါမကြမ်းမမဲ့တဲ့အနာဝင်နိုင်လိုက်တော့မနိုင်ဘူးလို့သိတော့တာဖြစ်နေဘူးလား။ဖြစ်ပါဘူး။အခုလောဘနဲ့ဒေါသအနှံ့ပေါ်ဖြစ်ရတဲ့ဥစ္စာဘာကြောင့်ဖြစ်ရလဲလို့ဆိုတော့မဉာဏ်နဲ့မဉာဏ်လို့မှန်ပါဘူး။ယုံနာမကွဲလို့မှန်ပါဗျာ။မောဟခေါ်လာနေကြောင့်မလို့အနှံ့ပေါ်မှာလဲလောဘကဒေါသကမောဟရောအစံဖြစ်ဘူး။မှန်ပါဗျာ။ခေါ်လာနေရတာနဲ့စားလိုက်တဲ့ချိန်ကမဉာဏ်နဲ့မစားဘူး။မှန်ပါဗျာ။ကံနဲ့စား။မှန်ပါဗျာ။ကံနဲ့စားတော့လောဘဒေါသမောဟဆိုတဲ့ဒီကံကြီးဖြစ်။မှန်ပါဗျာ။ဉာဏ်နဲ့စားရင်ယုံနာကွဲမှန်ပါဗျာ။ကံမြင်ရကံနဲ့စားတော့တွဲတွဲ။မြင်နဲ့စားတော့ကွဲ။မှန်ပါဗျာ။နော်။ဟာ။ကွဲဘုံကွဲဘုံနော်။မှန်ပါဗျာ။အဲ့တော့ကွဲဘုံကွဲဘုံဆိုတော့အဲ့တော့ကွဲဘုံကပြေးတဲ့တရား။မှန်ပါဗျာ။နော်။ကွဲတာကမပြေးတဲ့တရား။မှန်ပါဗျာ။အဲ့တော့ကမုန်းဆရာတော်ကဒီတော့တရားဟောပါဦးဥပဒေမင်းကြီးရဲ့တရားဟောပါဟောပါဟောပါဗျာမြတ်မြတ်သဘောမသေးတဲ့တရားမှန်ပါမြတ်ရှိမသေးတဲ့တရားမှန်ပါနားမသေးတဲ့တရားမှန်ပါနှာခေါင်းမသေးတဲ့တရားမှန်ပါဗျာမဇ္ဇကမသေးတဲ့တရားမှန်ပါဗျာနော်ကိုယ်ကမသေးတဲ့တရားမှန်ပါမနားကမသေးတဲ့တရားမှန်ပါဗျာသဘောကလည်းမပြတ်တဲ့တရားမှန်ပါမြတ်ရှိကလည်းမပြတ်တဲ့တရားမှန်ပါနားဘောက်ကလည်းမပြတ်တဲ့တရားမှန်ပါ
ဘုရားဘက်ကလည်းမပြစ်တဲ့တရားဟုတ်ပါဘူး။ဘုရားဘက်ကလည်းမပြစ်တဲ့တရားမင်းတော်ကလည်းမပြစ်တဲ့တရားဘုရားအပြစ်တရားဟောလို့ရှိရင်ဥပဒေနဲ့မပြစ်တဲ့တရားဟောမယ်။မှန်ပါဘူး။ဘုရားကြားနေညာနဲ့ဟောလို့ရှိရင်ပြဥပဒေနဲ့လည်းတော့မောဟုတ်တရားလေးကနေသူသဘောတင်ပြီးတော့သဘာဝဟောကံသဘာဝကံသဘာဝညာဘာဟောဘုရားလည်းကြည့်ဟောလို့ရှိရင်ဥပဒေနဲ့မောဟုတ်တရားဟောမယ်။မှန်ပါဘူး။မသာဟုတ်ရည်မှန်ပါပါသူ့ဖက်နောက်ဖက်ကိုရည်မှန်ပါပါအဲ့တော့ဘုရားဆက်ပေါ့ကြားလိုက်တဲ့အချိန်ကတော့ဘုရားကြီးဆိုင်နေတဲ့အဝါသားလေးစားလိုက်တော့ခြေသာလေးစားလို့ခြေရလို့ဒီခြေရပေါ်မှာလောဘကိုဖြစ်နေဘူးလားမှန်ပါပါဘုရားခြေရလို့တွေ့လိုက်ရင်တွဲနေဘူးလားမှန်ပါပါဘုရားခြေသာလေးတွေ့လိုက်ပြီဆိုခြေရပေါ်လောဘကိုဖြစ်ဘူးလားမှန်ပါပါဘုရားသူရဲ့ဟာလူကိုလောဘစိတ်ဖြစ်နေလို့ဆိုလို့ရှိရင်ကာမဖြစ်နေဘူးလားဖြစ်ပါဘူးဗျာ။မကြောက်မနေတဲ့အရာကစားနေတဲ့မစားခြင်းနဲ့ဆိုလို့ဖြစ်နေဘူးလားဖြစ်ပါဘူးဗျာ။ဒေါသဆိုလို့ဖြစ်နေဘူးလားဖြစ်ပါဘူးဗျာ။လောဘကံကိုဒေါသကံကိုဖြစ်နေဘူးလားဖြစ်ပါဘူး။ဒေါသဖြစ်နေဘူးလားဖြစ်ပါဘူးဗျာ။လောဘဆိုတာကံရနေဘူးလားဖြစ်ပါဘူးဗျာ။ဘုံနဲ့အတွေ့နဲ့ဖြစ်နိုင်တဲ့ချိန်ခါမှာတကြီးလေးပါပေါ်လာတဲ့အချိန်ခါဆိုတော့အဲ့ဒီရုပ်ဝေဒနာကြီးကတော့မခံစားနိုင်ဘူးဒေါသဖြစ်နေဘူးလားဖြစ်ပါဘူးဗျာ။မခံစားနိုင်တဲ့စိတ်ကလေးဖြစ်နေဘူးလားဖြစ်ပါဘူးဗျာ။အဲ့ဒီတော့ကိုယ်နဲ့အတွေ့နဲ့ဖြစ်မှလိုက်တဲ့အချိန်ကလောဘကဲ့ကံဒေါသရဲ့ကံဖြစ်နေဘူးလားဖြစ်ပါဘူးဗျာ။အဲ့ဒါကံနဲ့ကံဖြစ်နေဘူးနော်။ကံဖြစ်နေတယ်နော်။ကံဖြစ်ပါဘူးဗျာ။ကံဖြစ်နေတော့ဘာကြောင့်ဒီလောဘကံဒေါသကံဖြစ်နေဆိုတော့ဉာဏ်နဲ့မကြည့်ဘူး။မှန်ပါဗျာ။ရုပ်နဲ့နာမကွဲလို့မှန်ပါဗျာ။အဲ့တော့မောဟပေါ်လာနေကြမလို့ကံဆုံးတာမရဘူးလားရပါပါဗျာမနာနဲ့ဓမ္မကိုပေါက်ထုတ်လိုက်လို့ကံဆုံးတာဖြစ်နေဘူးလားဖြစ်ပါဗျာဓမ္မချောက်ပေါက်အလုံးအာယုဆုံးနဲ့တိုက်တိုင်းညာနဲ့မကြည့်တော့မကွဲဘူးမှန်ပါကံနဲ့ကြည့်တော့တွဲပြီလေမှန်ပါဗျာကံနဲ့တွဲကြလို့ဆိုတော့အပေလေးပါနဲ့တွဲပြီမှန်ပါဗျာနော်အပေလေးပါနဲ့တွဲပြီဘယ်လိုဘယ်လိုကြောင့်အပေလေးပါနဲ့တွဲကြလဲမျက်စိနဲ့မြင်လိုက်တဲ့ခြင်းခါမောဘကကံဒေါသကကံမောဟရဲ့ကံရဲ့ဒီကံတွေဖြစ်ကုန်ပြီ။မှန်ပါ။ဘာကြောင့်ဒီကံတွေဖြစ်လဲလဲမရှိတဲ့တရားတွေမြင်လို့။မှန်ပါ။မမြင်အပ်တဲ့တရားတွေမြင်လို့မသိအပ်တဲ့တရားတွေသိလို့မကြားအပ်တဲ့တရားတွေကြားလို့မသိအပ်တဲ့တရားတွေသိလို့။မှန်ပါ။မနာအပ်တဲ့တရားမသိအပ်တဲ့တရားမစားအပ်တဲ့တရားမသိအပ်တဲ့တရားမသိအပ်တဲ့တရားမသိအပ်တဲ့တရားဒီတရားတွေမရှိတရားတွေတွားပြီးမြင်သိမှန်ပါဘူး။အဲဒါကြောင့်မို့ကံနေရတယ်တွဲတယ်မှန်ပါဘူး။ဒါနဲ့တွဲတယ်အပင်လေးပါနဲ့တွဲမှန်ပါဘူး။နော်လောဘကဲကံကဘာဖြစ်မလဲတိတ်တာဒေါသရဲ့ကံကဘာဖြစ်မလဲငရဲမောဟရဲ့ကံကဘာဖြစ်မလဲတလိမ့်ဆောင်မျက်စိပေါက်ကတော့လောဘရဲ့ကံရင်ဘောဓာရဲ့ကံရဲ့မောဟရဲ့ကံရဲ့အဲ့ဒီကံတွေကတွဲကုန်ပြီမှန်ပါမတွဲလိုက်ရဲ့တွဲပါဘုရားနားနဲ့အလံနဲ့ကြားလိုက်တဲ့အချိန်ကလည်းအလံပေါ်မှာလောဘကံရဲ့ဒေါသကံရဲ့မောဟကံရဲ့ဒီကံတွေဖြစ်နေဘူးလားဖြစ်နေပါဘုရားနှာခေါင်းနဲ့အလံနဲ့ပြန်မှန်လိုက်တဲ့အချိန်ကလည်းအနဘောကလောဘကံရောဒေါသကံရောမောဟကံရောဒီကံတွေဖြစ်နေလို့လားဖြစ်ပါဘူးဗျာ။လျာနေရတာနဲ့စားလိုက်တဲ့အချိန်ကလည်းလောဘကံရောဒေါသကံရောမောဟကံရောတွဲနေဘူးလား။မှန်ပါဗျာ။ကိုယ်နဲ့အတွေ့နဲ့ထူမှန်လိုက်တဲ့အချိန်ကအတွေ့ဥရုပ်ပေါ်မှာလောဘကံရောဒေါသကံရောမောဟကံရောဒီကံတွေတွဲနေဘူးလား။ဖြစ်ပါဗျာ။မနာနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မဤရုပ်ပေါ်မှာလောဘကံရောဒေါသကံရောမောဟကံရောတွဲနေဘူးလားဖြစ်ပါဘူးဗျာအဲ့ဒီကံတွေကပါလေစေရနာဖြစ်နေဘူးလားဖြစ်ပါဘူးဗျာမြေကြီးကလည်းလောဘကစေရနာရဲ့ဒေါသရဲ့စေရနာရဲ့မောဟရဲ့စေရနာစေရနာကံကကံရကုန်ပြီမှန်ပါဘူးနားပေါက်ကလည်းလောဘကစေရနာရဲ့ဒေါသရဲ့စေရနာရဲ့မောဟရဲ့စေရနာရဲ့နှာခေါင်းပေါက်ကရဲ့လောဘစေရနာသောတာစေရနာမောဟစေရနာလျှာဘောက်ကလည်းလောဘစေရနာဒေါသစေရနာမောဟစေရနာကိုယ်ဘောက်ကလည်းလောဘစေရနာရဲ့ဒေါသစေရနာရဲ့မောဟစေရနာရဲ့မနောဘောက်ကလည်းလောဘစေရနာရဲ့ဒေါသစေရနာရဲ့မောဟစေရနာကိုယ်ကစေရနာကံတတ်တာလေမှန်ပါပါဘုရားဟောစေရနာကိုအကျိုးပေးနေတယ်မှန်ပါဘုရားကျားတော်သမားကြီးပြောတယ်မဟုတ်လားမှန်ပါဗျာကိုယ်စေရနာကိုအကျိုးပေးမယ်ဆိုတော့အခုဘင်းင်းကဇာရမကြီး
24နာရီရှိတော့တဲ့နေ့ကငါတို့တကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်တိုက်ခိုက်တိုင်ဒေါစီဒနာကြီးကအများဖြစ်နေကလေးဆိုကိုယ်တိုင်ကိုယ်စစ်ကောကောကိုတိတ်ကိုတိတ်မလို့လားမှန်ပါဗျာ။ဦးဇင်းလည်းကိုတိတ်ကိုတိတ်လားမသိဘူး။မှန်ပါဗျာ။သူများသိကြတော့မှဖြစ်ဘူး။မှန်ပါဗျာ။ကိုတိတ်ကိုတိတ်လာတော့သိလာတော့မျက်စိတော့ကမြင်လိုက်တဲ့အချိန်မှာအော်လောဘကစေရနာ၊ဒေါသရဲ့စေရနာ၊မောဟရဲ့စေရနာဒီစေရနာတွေငါဖြစ်နေပါလား။ဒီစေရနာတွေငါဖြစ်နေလို့ရှိရင်ဒီစေရနာကအကျိုးပေးရမှာပဲဆိုတာမသိနေဘူးလား။မှန်ပါဗျာ။ဟုတ်အဲ့တော့ဒီနေ့ကဗလာဓမ္မကြီးဘယ်စီရနာဖြစ်နေလဲဆိုကိုယ်စိတ်ကလေးကိုကိုယ်စစ်ကြမှန်ပါဗျာအဲ့ဒါဘာမင်းကလည်းကာမြင်ကုန်ပြီမှန်ပါကာမြင်တော့တွဲပြီမှန်ပါဘယ်လေးပါကြပြီးဖတ်ခါရမယ်တွဲကုန်ပြီမှန်ပါဗျာဘယ်လိုခါရမလဲတော့ဒါကကြီးတွဲလိုက်တာမှနေနေတော့တွဲတာမဟုတ်ဘူးလောဘအကြောင်းတရားကြောင့်ဒေါသဖြစ်တယ်ဒေါသအကြောင်းတရားကြောင့်မောဟဖြစ်တယ်မောဟအကြောင်းတရားကြောင့်မာနဖြစ်တယ်လောဘစေရနာရဲ့ဒေါသစေရနာရဲ့မောဟစေရနာရဲ့မာနစေရနာရဲ့အပယ်လေးပါးတစ်ခါမှဒီစေရနာတွေများဖြစ်နေကြမယ်ဆိုလို့ရှိရောဘယ်အရာအပယ်ဘုံတစ်ခါကြသွားပြီဆိုပိဋ္ဌာအရင်ဖြစ်ပြီဆိုလို့ပိဋ္ဌာဆက်ကလည်းဒီလိုမဟုတ်ဘူးတက္ကသခံရမှာမှန်ပါဗျာတက္ကကြရတော့မလားတဲ့မှန်ပါအဲတက္ကကြရတော့မလားတဲ့မတော့သေးဘူးမှန်ပါဗျာလောဘအကြောင်းတရားကြောင့်ဒေါသစီးရဲငရေကြီးသွားခံဦးမှန်ပါဗျာအဲ့ဒါကတော့ဘယ်တော့ခံရမလို့ပြောတော့မှန်ပါဟုတ်အဲ့ဒီငရေဘက်ကကုံပြတော့ဘာဖြစ်လဲလဲမောဟကြံပြီမှန်ပါဗျာမောဟကြံတိစ္ဆာတွေပြောခွေးကြီးဝက်တင်နွားတွေစိတ်တွေဘင်းမှန်ပါဗျာအဲ့ဒါလည်းအဲ့ဒီပိဋ္ဌာကြောင့်ခံရမှာမှန်ပါဗျာအဲ့ဒါပုံပြီးတော့ဗာကြံနေလို့ကြောမာနအရှင်ကြီးကြံမှန်ပါမာနအရှင်ကြံတော့တကကြီးငရေကြီးရှိတာအရာငရေထားတာအလကားထားတာမဟုတ်ဘူးမှန်ပါမာနအရှင်ကြီးရှိတဲ့ဥစ္စာအဲ့ဒါဘာခါမှန်ပါဗျာကဲတွဲပုံကြီးတာကြီးကမှန်ပါဗျာအဲ့ဒီတော့တကကြီးတွဲပုံကြီးပျော်တာမြေကြီးအားလဲလောဘကံရင်ဒေါသကံရင်မောဟကံရင်မာနကံရင်အဲ့ဒီကံစေနာကြီးတွဲပုံကြီးမှန်ပါဗျာအပေလေးပါးကြောက်သွားပြီဆိုရင်တွဲလာပြီဆိုရင်ခန္ဓာလေးများနော်အဲ့ဒါကဘာလဲမြစ်ကြီးကလည်းကာမြင်လို့ဆိုတာအဲ့ဒါကိုပြောတာမှန်ပါဗျာလောဘရဲ့ကံရဲ့ဒေါသရဲ့ကံရဲ့မောဟရဲ့ကံရဲ့ဉာဏ်နဲ့မကြည့်လို့ကံနဲ့ကြည့်တဲ့ပုဂ္ဂိုလ်မှန်ရလာတော့တွဲကုန်ပြီမှန်ပါဗျာမဟုတ်ဘူးလားမှန်ပါဗျာအဲ့ဒါကြောင့်တွဲမှာဆိုလို့အဲ့ဒီလိုတွဲနေလို့ဖြစ်ရင်တခါကြီးခဏဖြစ်ခဏပြေးကြမှန်ပါဗျာပြည့်ကြနော်အဲ့တော့တွဲတာကံနေလို့တခါကြီးမှန်ပါဗျာလောဘစေတနာဖြစ်လို့ဒေါသစေတနာဖြစ်လို့မောဟစေတနာဖြစ်လို့မာနစေတနာဖြစ်လို့အဲ့ဒီစေတနာတွေကဖြစ်လို့ကြာအဲ့ဒီစေတနာတွေကတခါကြီးပုံမဲ့စေတနာမှန်ပါဗျာပြည့်မဲ့စေတနာမှန်ပါဗျာဒီစေတနာတွေတော့မသိဘူးစိတ်တွေမသိဘူးဘုက္ကိုအသိကြီးနေတာအဲ့ဒီနေတာမှန်ပါဗျာနော်အဲ့လာကြောင်မလို့ဒါကမှဟိုပြင်းနေကဒကာရမတွေဒီမှာဥဒင်းလာတော့ဒီမှာပရိယခမုံပြာတော်လို့ပရိယမကျွန့်ကျေတော့တဲ့ရင်ပြောတာမှန်ပါဗျာတဲ့ရင်တဲ့ရင်မှန်ပါဗျာဥဒင်းကသဘာဝကမှန်ပါဗျာခမုံပြာတော်ကသာတကသဘာဝဥဒင်းကတော့သဘာဝပြတဲ့ရင်ပြောတာမှန်ပါဗျာဒါကြောင်မလို့လုံးကြမှာကြင်ရမှာလို့ပြောတာနော်မှန်ပါအဲ့အခုစစ်ကလေးစစ်တောင်းစစ်လိုက်ပြီဆိုရင်ငါတို့24နာရီရှိတော့တက်ကဟဲ့ကံမြင်လားဉာဏ်မြင်လားဆိုကိုယ်စိတ်ကိုယ်စိတ်မမြင်ဘူးလားမှန်ပါဗျာဟဲ့ကံမြင်နေပြီဆိုရင်တွဲနေမယ်မှန်ပါဗျာတွဲတာဘာနဲ့တွဲမလဲဆိုတော့တိဋ္ဌာရဲ့ပိဋ္ဌာရဲ့ငရဲ့ရဲ့အယံငရဲ့ရဲ့အဲ့ဒါမေးထားတာတွဲတာပဲမှန်ပါဗျာတွဲခံရမှာမဟုတ်ဘူးဗျာဒါကြောင့်မလို့ကံမြင်ရင်တွဲမှန်ပါဉာဏ်မြင်ရင်တွဲမှန်ပါဗျာဒါကအပယ်လေးပါးနဲ့ကွဲမယ်မှန်ပါဗျာအပယ်လေးပါးဘယ်တော့မှမကြဘူးမှန်ပါဗျာဉာဏ်မြင်ရင်တွဲကံမြင်ရင်ဖတ်မှန်ပါဗျာ။သူကရှိအကြောင်းခံတော့ဦးကလည်းမလိုက်ရတော့ဘူး။မှန်ပါဗျာ။သူကတော့ဒီမှာတင်းသွားတာလေတခါကြီး။မှန်ပါဗျာ။သူဟောတာခမုံဟောတာလေတရားကြီးဦးကတော့လည်းပြီးတော့ဒီမှာဖြေးနေရတာ။မှန်ပါဗျာ။ဦးကလည်းပြောတာကိုအစကျဟောနေမှာဟောပါဗျာ။ဒီလိုဟောတာကြီး။မှန်ပါဗျာ။ဟောနေမှာဟောပါဗျာဆိုတော့ဦးကသူဟောနေတာဟောတော့သူကလည်းတင်းတာလေ။မှန်ပါဗျာ။ဦးကအဲ့တော့သူဟောတဲ့တရားကိုအကြောင်းဟောဦးကအကျိုးတရားဟောပါ။မှန်ပါဗျာ။အဲ့ဒီတော့အခုဒီနေ့ကတရားဓမ္မကြီးဘယ်ဆက်ပေးညာယူရှိတော့တဲ့လက်ကငါတို့မြင်တဲ့အမြင်တွေဟာကံမြင်လားဉာဏ်မြင်လားဆိုတာကိုယ့်စိတ်ကိုယ်ဖြစ်မှန်ပါဗျာအခုကကံမြင်လို့တွဲပုံတွေကိုဟောတာမှန်ပါဗျာကဲဒါကကြီးကံမြင်ကနေပြီးဉာဏ်မြင်သိတဲ့တရားကနေပြီးမသိတဲ့တရားဉာဏ်လေးနဲ့မြင်အောင်မသိအောင်သိတယ်မှန်ပါဗျာသိတော့မှဝင်ရအောင်သိတယ်မှန်ပါဗျာဒါကကြီးခမုံစာတော်ကဟောတာမဟုတ်လားမှန်ပါကံမြင်ဉာဏ်မြင်
်ပါပါ။ကံလားမြန်လားမှန်ပါ။နော်နလားပြောတာမှန်ပါဗျာနလားရှိတော့ခေါင်းတော်ကဟောလိုက်ကြတာကံလားကိုဟောလိုက်မှန်ပါကံလားဟောလိုက်လို့ရှိရင်အိုခြင်းနာခြင်းစေခြင်းပေါ့မှန်ပါနော်အာဘဝကြီးအမျိုးမျိုးပြောင်းလဲပြီးပြည့်ရတယ်မှန်ပါဗျာမှန်ပါဗျာအဲ့ဒါကြီးကံမြင်တာတွေကိုမှန်ပါဗျာအဲ့လိုဉာဏ်နဲ့မြင်အောင်ကြည့်မှန်ပါဗျာရှိတော့မောင်ဆရာတော်ဘုရားကနေပြီးတော့ခေါင်းတော်ကသဘင်သာလို့သိတော့မျက်စိပေါက်ကလည်းသိတော့နှာခေါင်းပေါက်ကလည်းသိတော့နာဘောက်ကလည်းသိကြ၊ခန္ဓာဘောက်ကလည်းသိကြ။အဲကိုယ်ဘောက်ကလည်းသိတယ်၊မနောဘောက်ကလည်းသိတယ်။အဲဒီကြောင့်ဟုတ်ပါဗျာ။သဘင်ကလည်းပြည့်တယ်၊မျက်စိကလည်းပြည့်တယ်၊နှာခေါင်းကလည်းပြည့်တယ်၊နားကလည်းပြည့်တယ်။ခန္ဓာဘောက်ကလည်းပြည့်တယ်၊ကိုယ်ဘောက်ကလည်းပြည့်တယ်၊မနောဘောက်ကလည်းပြည့်တယ်၊ဒါကအပြည့်ဟောပါ။ဟုတ်ပါဗျာ။ဦးရင်ကဦးရင်ကမပြတ်မှာဟောတာ။ဟုတ်ပါဗျာ။နော်ဟုတ်ပါဗျာ။ကဲตัวอาเปียฮ้อดอะเปยฮ้อฮ้าละมามาเนี่ยจิเนี่ยดะกาจิมามาจิเอาหว่าครับเนี่ยเนี่ยจิเนาะมามาเอสัตตะตัณนามาดะกาจิเนี่ยเนี่ยจิไล่ไปซะแล้วชื่อเองกวยดาโหตุ้ยเลยดะกามามาครับเนาะกวยตัวละพองนี่เนาะมามาครับเออเบลุเอสัตตะตัณนามชื่อไอ้เจ้าชื่อกะพะยาฮ้อซะละปฐวีธาตุอาบอดจีนโซดาวาโลดัตเตตัจจีนี่มาสิมามาครับตัจจีนี่ละปฐวีธาตุอาบอดโซดาตะคะพะยาละนี่ปิ๊ดကောပါရဲ့ကောင်ကြီးမှန်ပါဗျာညာပထွေမာပထွေကိပထွေတောက်ပထွေလို့ရေးချရမို့လားမှန်ပါဗျာခေါစီအဘောယောစီအဘောမှန်ပါဗျာပုံအေးဒီသောထောက်ခံဝါရောလှောက်ဝါရောတုံးကံဝါရောရေးချရတယ်မှန်ပါဗျာတပည့်လေးကမှန်ပါခန္ဓာမှာရှားလိုက်တော့ညာနဲ့ကြည့်လိုက်တယ်ကောင်ကြီးမှန်ပါဘုရားကပထွေတဲ့အဘောတဲ့ဒီသောကဝါရုတ္တတတိယကိုခွဲသွားတယ်ကောင်ကြီးမှန်ပါဗျာတတိခွဲပါလိုက်တဲ့ချိန်ခါကျဉာဏ်နဲ့ကြည့်လိုက်တဲ့ချိန်ကယုတ်ဤသဘောတရားကိုကြည့်နေတယ်ကဲ။မှန်ပါဗျာ။ဉာဏ်နဲ့ကြည့်တော့ယုတ်ဤနာဤသဘောကွဲလဲပုံမြင်ရတယ်။မှန်ပါဗျာ။နော်။ခမောင်ဖျားတော်ကဟောသွားတာကဘယ်ဟာဟောသွားလဲ။အပင်နဲ့အပြည့်ဟောသွား။မှန်ပါဗျာ။မပြေတာနဲ့မပြတ်တာဟော။မှန်ပါဟောတော့မှာဆို။အဲ့တော့ဉာဏ်နဲ့ကြည့်နေတယ်ကဲ။မှန်ပါလား။ဉာဏ်နဲ့ကြည့်လိုက်တဲ့ချိန်သဘောကိုကြည့်ရတယ်ကဲ။မှန်ပါဗျာ။ခမောင်ဖျားတော်ကအကျိုးဟောပါတယ်အကျိုးဟောတယ်မှန်ပါနော်မှန်ပါခန္ဓာမှာကြည့်လိုက်တယ်ကကြီးမှန်ပါခန္ဓာမှာကြည့်မယ်သဘေမှာကြည့်မယ်နားမှာကြည့်မယ်မျက်စိမှာကြည့်မယ်ဉာဏ်နဲ့ကြည့်မှန်ပါဉာဏ်နဲ့ကြည့်တော့အစ္ဆတ္တသံဃာကတစ်စီးလေးပါပြီသောတာတဲ့သင်္ခါကြတရားကြီးသင်္ခါကြီးကောင်းတာကြီးထုံတာကြီးအောင့်တာကြီးကြောက်တာကြီးကြားတော့လာတာကြီးပူတော့လာတာကြီးဥပူတော့လာတာကြီးလှုပ်တဲ့သဘောကြီးကံနဲ့သဘောကြီးတက်လာတဲ့ဆိုလို့ကြည့်လိုက်တဲ့သင်္ခါကြတော့ကမ္ဘာကျော်တော့အဲ့ဒါသေတရားကြီးမှန်ပါဗျာနော်သေတရားကြီးပြည့်တဲ့တရားကြီးမှန်ပါကမ္ဘာကြီးသစ္စာမေကကိုကသာတကနဲ့သင်ပြီးဟောပါမှန်ပါဗျာဘုန်းကြီးကဘာဝရှိတဲ့ပြစ္ဆုတ်ပါရှိတဲ့ဘာဝရုပ်ကိုဟောမှန်ပါဗျာဟောပါဘယ်လိုလဲဆိုတော့ရုပ်ဆိုတဲ့သဘောတရားဟာတရားကြီးရဲ့ဝိပရိညာမအစင်ကြောင်းလို့ရွေးရတယ်မှန်ပါဗျာသေတယ်ဆိုတာမရှိဘူးမှန်ပါဗျာသေတယ်ဆိုတာကမဟုတ်ပါသာသေးပါလေကိလေသာသေးတာမှန်ပါပါဘုရားဟုတ်မှန်ပါရုပ်တို့နာမ်တို့ကသေးတာမဟုတ်ဘူးမှန်ပါဘုရားသာသေးပါလေဆိုကိလေသာသေးရမှာမှန်ပါဘုရားဟုတ်ကိလေသာကိုဆောင်ထားလိုက်တော့မယ်ခင်ဗျာမှန်ပါဘုရားဟုတ်ပါဘုရားအစ္စတ္တသာနာမေကကိလေသာကိုဆောင်ထားတော့မယ်ကံနဲ့မကြည့်ဘူးဉာဏ်နဲ့ကြည့်လိုက်မှန်ပါဘုရားဉာဏ်နဲ့ကြည့်လိုက်တဲ့အချိန်ကရုပ်နဲ့နာမ်နဲ့မသေးတဲ့ရုပ်မသေးတဲ့နာမ်သွားတွေ့မှန်ပါဘုရားဒါလို့လေကြည့်လိုက်တဲ့ကရုပ်ဆိုတဲ့သဘောဟာအကျဉ်ဝိပရိနာမအကျဉ်ပြောင်းနေမှန်ပါဗျာတော့ကြာတင်လာလိုက်တော့ကြာတောက်လာလိုက်တော့ကြာထုံလာလိုက်တော့ကြာအောက်လာလိုက်တော့ကြာတောက်လာလိုက်တော့ကြာကျလာလိုက်တော့ကြာချူရီကျလာလိုက်တော့ကြာချူရီကျလာလိုက်တော့ကြာချူရီကျပြန်လာလို့ပြေတာမှန်ပါဗျာပြန်လာလို့ပြတ်တာမှန်ပါရုပ်ဤသဘောတရားဟာသူ့ထက်ကလုတ်တက်ပြီးတော့ရွေ့ပြောင်းလဲပြီးရွေ့လျားနေတဲ့သဘောတရားတွေမှန်ပါဗျာကိုယ်သိရရှိလားသိရောကွာပြောင်းလို့ခြင်းသဘာဝလက္ခဏာမှန်ပါပါခွာသိတယ်မလားသိရပါဘူးဉာဏ်နဲ့ကြည့်လိုက်တော့ပြောင်းလို့တတ်တယ်သဘောတက်ခင်းလည်းမဟုတ်လားမှန်ပါခွာနော်တိုင်ညုံလို့နေရဘူးသဘောကြီးမှန်ပါခွာအဲ့ဒါအစ္စတ္တသဏ္ဍာန်ကယုတ်ဤ
သဘောတရားကြည့်လိုက်တော့တရားကြည့်ဉာဏ်နဲ့ကြည့်လိုက်တဲ့အချိန်ကသေတာမထုံဘူးမှန်ပါပြတ်တာမထုံဘူးမှန်ပါပြောင်းလဲခြင်းသဘာဝပဲရှိမှန်ပါဗျာသေတာရှိသေးလားရှိပါဘူးဗျာပြတ်တာရှိသေးလားရှိပါဘူးဗျာဉာဏ်နဲ့ကြည့်တော့မသေးတဲ့တရားကတွေ့မှန်ပါဗျာနော်မသေးတဲ့တရားမှန်ပါအဲ့တော့သဘင်ကိုကြည့်လိုက်တယ်ဗျာမှန်ပါသဘင်ကိုကြည့်လိုက်ကြတယ်ခုနကကသဘင်ကိုသူကဘယ်လိုပြောပါလဲဆိုတော့ပါဒကစစ်တင်ပြီးတော့ပြောပါမှန်ပါမင်းဒီကရင်ကဖြူနေမှန်ပါအဲ့တော့သဘောကပြတ်သွားလို့လားဆိုတကားကြီးမှန်ပါပြောင်းလဲတဲ့သဘောပေါ့လားမှန်ပါမောလာလာနေပြီးဖြူလာတယ်မှန်ပါဟုတ်လောကကြီးအခုတည်းကဦးဆုံးတော့တစ်ခါလာလာတော့အကြီးလေးနေမိုးပူလာတယ်ပေါ့လားမှန်ပါမိုးနေလာတယ်ပေါ့လားမှန်ပါဗျာအကြီးဖြတ်ကြီးပေါ့လားမှန်ပါဗျာအကြီးရောက်ပေါ့လားမှန်ပါဗျာအခုပြောင်းနေတယ်မှန်ပါဗျာတော့ကြာတော့မင်းလာအောင်မှန်ပါဗျာတော့ကြာပေါင်းလာအောင်မှန်ပါဗျာဘယ်မှာလဲပြတ်တာမှန်ပါဗျာပြောင်းလဲနေတဲ့သဘောတရားလေးမှန်ပါဗျာလောကကြီးကလည်းပြောင်းလဲနေတယ်ပြောင်းလဲနေပါဗျာဟုတ်သောတာပြေလည်းကြောက်ရတယ်။မှန်ပါဗျာ။ခန္ဓာကလည်းကြောက်ရတယ်။မှန်ပါဗျာ။ယုတ်ကြည့်သဘောတရားဟာအစဉ်ဝိပရိယာနာအစဉ်ကြောက်ရရွှေရှားနေတဲ့သဘောတရားလေးတွေရှိ။မှန်ပါဗျာ။ဉာဏ်နဲ့ကြည့်လိုက်တော့မြင်တယ်။မှန်ပါဗျာ။နော်။သဘောကလည်းမဲတဲ့ဟာကဖြူတယ်။မှန်ပါ။မဲတဲ့ဟာကဖြူတယ်။မှန်ပါ။အဲ။ကြောက်လို့မြင်လား။ကြောက်လို့မြင်ပါတော့ဗျာ။ယုတ်ကြည့်ရတဲ့သဘောတော့ကမြင်နေတဲ့ဥစ္စာအခုမဟုတ်လား။မှန်ပါ။ကြောက်ရတယ်မဟုတ်လားကြောက်ရတာပါဗျာနားကအစတုန်းကခင်းခင်းဆက်ဆက်ကြားတယ်အခုမကြောက်ဘူးကြောက်ရတယ်မှန်ပါဗျာနားခေါင်းကလည်းမကြောက်ဘူးလားကြောက်ရပါဗျာညာလျှာကလည်းမကြောက်ဘူးလားကြောက်ရပါဗျာအခင်းတွေကလည်းမကြောက်ဘူးလားကြောက်ရပါဗျာအသံတွေကလည်းမကြောက်ဘူးလားကြောက်ရပါဗျာဒရကြာဒဂမအသံကြားလိုက်တော့ကြာဒဂမအသံကြားလိုက်တော့ကြာဒဂမအသံကြားလိုက်ဒရကြာဒဂအသံကြားလိုက်တော့ကြာဒဂအသံကြားလိုက်တော်ကြာမင်းကိုတန်းကြလိုက်တော့ကြခိုးတန်းကြလိုက်တော့ကြခိုးတန်းကြလိုက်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 ကြောက်နေတာကြောက်နေတာပါဗျာဘယ်မှာပြတ်မလို့လဲမရှိတော့ဘူးဗျာပြတ်တယ်လို့ရှိတယ်ပြတ်တယ်လို့ထင်နေတာစိတ်ကမှန်ပါဗျာကြောက်လို့တတ်တဲ့အသာအိတ်သဘာဝတရားကကြောက်ရွံ့နေတယ်ဟောမှန်ပါဗျာအနံ့နေရတဲ့ပွေးလိုက်သေးတယ်ကျန်လို့ဆိုကြောက်မလို့လားကြောက်နေတာပါဗျာဟာလာတာကလည်းခြုံလိုက်ညာလိုက်ဆက်လိုက်တော့ကြခြုံလိုက်ညာလိုက်ဆက်လိုက်တော့ကြခြုံလိုက်ညာလိုက်ဆက်လိုက်တော့ကြဖိလိုက်ခါလိုက်ကိုလိုက်ချင်းလိုက်ကြောက်ရွံ့နေဘူးလားရတာလို့ပါကြောက်ရွံ့နေပါလားအတွင်းရုပ်ကလည်းကြောက်ရွံ့နေဘူးလားမှန်ပါဗျာကြောက်ရွံ့နေဓမ္မရုပ်ကလည်းကောင်းတာလို့ပေါ်လာလို့မကောင်းတာပေါ်လာလို့ကောင်းတာပေါ်လာလို့မကောင်းတာပေါ်လာလို့ရုပ်ကလည်းကြောက်ရွံ့နေတယ်မို့လားကြောက်ရွံ့နေပါလားခင်ဗျာအေးဓမ္မ၆ပေါက်ကအာယုံကအာယုံ၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဖြစ်ခါလည်းမပြုတ်တော့ဘူးမှန်ပါဗျာပြက်ခါလည်းမတွေ့ဘူးဖြေခါလည်းမတွေ့ဘူးရုပ်ဥသဘောတရားအရင်ကြောက်ရွံ့တဲ့သဘောတရားမှန်ပါနားနဲ့အတန်နဲ့ကြားလိုက်တဲ့အခါလည်းအတန်ကလည်းပြောင်းလဲတတ်တဲ့သဘောပါဗျာ။ဒါလို့ရှိတယ်။မှန်ပါဗျာ။နော်။ဒီခေါင်းနဲ့အနာနဲ့ချိန်မှန်လိုက်တဲ့အချိန်ကအနာကလည်းပြောင်းလဲတဲ့သဘောပါဗျာ။မှန်ပါ။ညာတာနဲ့ပြားနဲ့တိုက်ခိုက်လိုက်တဲ့အခါညာတာရုပ်ကလည်းပြောင်းလဲတဲ့သဘောပါဗျာ။မှန်ပါဗျာ။ကိုယ်နဲ့အတွေ့နဲ့ချိန်မှန်လိုက်တဲ့အချိန်ကပြောင်းလဲတဲ့သဘောပါဗျာ။မှန်ပါဗျာ။အဲ့မဲ့ကြည့်လို့ကြောက်ရနေတာမဟုတ်ဘူးလားပြပါပါဗျာကြောက်ရနေတော့မှန်ပါဗျာဟောမြတ်စွာဘုရားမြည်ပြီးတော့ကြောက်ရခြင်းသဘာဝတရားနားဘောက်ကလည်းကြောက်ရခြင်းသဘာဝတရားဒီခေါင်းဘောက်ကလည်းအနံ့လို့ကကြောက်ရနေတဲ့သဘာဝတရားမှန်ပါဆရာဘောက်ကလည်းရတာရုပ်ကကြောက်ရခြင်းသဘာဝတရားမှန်ပါကိုယ်ဘောက်ကလည်းကြောက်ရခြင်းသဘာဝတရားမနှောကလည်းကြောက်ရခြင်းသဘာဝတရားသဘာဝ၆ဘောက်ကအာယုံကအာယုံ၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဖြစ်တာလည်းမရှိဘူးပြက်တာလည်းမရှိဘူးသိတာလည်းမရှိဘူးပြောင်းလဲခြင်းသဘာဝတရားတစ်ခုလည်းရှိမှန်ပါဗျာအဲ့ဒီလိုမြင်နေလို့ဆိုလို့ရှိရင်သာလုံးကတော့ယူပပြိသေးပါများနဲ့ရုပ်ပြောင်းလဲတဲ့ဘက်ရုပ်ကိုမြင်တာမှန်ပါဗျာအဲ့ဒါမှဉာဏ်မြင်ခေါ်တယ်မှန်ပါဗျာဉာဏ်ကတွဲအာကွာပါဗျာမြင်မြင်ကကွဲလို့ပဲဒါကရုပ်တစ်ခုလည်းမျိုးနေတာမှန်ပါဗျာရုပ်ဤသဘာဝတရားကကြောင်းလဲခြင်းသဘာဝတရားမှန်ပါဗျာညာဤသဘောကြည့်လိုက်တော့မှကြည့်လိုက်ကိုယ်ဆိုရင်အော်တင်းနာပေါ်လို့ပွားပြီးကြည့်လိုက်တယ်တောင်းနာပေါ်လို့ကြည့်လိုက်တယ်ခုံနာပေါ်လို့ကြည့်လိုက်တယ်တိုက်ခါပေါ်လို့ပြီးလိုက်တယ်ပူတာပေါ်လို့ပြီးလိုက်တယ်မျက်စိနဲ့မိမမြင်လို့ပြီးလိုက်တယ်ယောက်ျားမြင်လို့ပြီးလိုက်တယ်ခွေးကိုမြင်လို့ပြီးလိုက်တယ်ဝက်ကိုမြင်လို့ပြီးလိုက်တယ်အော်ရုပ်ကကြောင်းလေတိုင်းကြောင်းလေတိုင်းညာကလည်းကြောင်းကြောင်းပြီးညွတ်တတ်တဲ့သဘောတရားပါလားလို့ဒီလိုမလို့လားပြရပါဗျာညာရုပ်နှစ်ပါးကွဲနေပြီလားကွဲနေပါဗျာအဲ
မြန်မယ်ကြည့်လိုက်တော့ရုပ်ကပြောင်းလဲတဲ့သဘောတရားနာမ်ကရုပ်အပေါင်းကိုပြောင်းလဲရှင်းတဲ့သဘောတရားရုပ်နဲ့နာမ်နဲ့ပွဲလဲမနေဘူးလားပွဲလဲပါဘုရားမြတ်ရှင်ကမြင်လိုက်တဲ့ဒီကမြန်နဲ့ကြည့်လိုက်တော့ရုပ်နဲ့နာမ်ပွဲနေပြီမှန်ပါဘုရားနားနဲ့အလံနဲ့ကြားလိုက်တဲ့ဒီကရုပ်နဲ့နာမ်ပွဲမနေဘူးလားပွဲနေပါဘုရားမြတ်ရှင်ကပွဲဘုရားအဲ့ဒါဘာလို့လဲမြန်နဲ့ကြည့်လိုက်တော့ပွဲမနေဘူးလားပွဲပါဘုရားပွဲသေးလားမောဘသောကမောကရှိသေးလားပွဲပါဘုရားမရှိတော့ပါဘူးဘုရားမြန်နဲ့ကြည့်တော့ကွဲတော့ပါဗျာအဲမြန်နဲ့မြည်ပြီးကြည့်တာကိုပါပါဗျာမြန်နဲ့နားထောင်လိုက်ပါပါဗျာအော်အလားလုတ်ကလည်းကြောင်းတယ်အမှန်အလားလုတ်ကြောင်းဝဲတိုင်းကြောင်းလို့တိုင်းမြန်နဲ့လည်းကြောင်းဝဲဖြစ်နေပါလားအမှန်ကဲအနတ်တွေကလည်းကြောင်းတယ်အမှန်မြန်ကလည်းအနန်းကိုကိုကြောင်းဝဲကြောင်းဝဲဖြစ်တတ်တဲ့သဘောပါလားဒီလိုကွဲလို့မရဘူးလားကွဲလို့မရပါဘူးဗျာတရား၆ပေါက်အာယုံကအာယုံ၆မြတ်ကြိုက်ခိုက်ကြိုက်ကြိုက်ခိုက်ကြိုက်မြတ်စွာဘုရားမြန်မြန်ကြည့်လိုက်ဒီဆိုရင်ရုပ်နဲ့နာကွဲလွဲနေတယ်မှန်ပါဗျာရုပ်နဲ့နာပြောင်းလဲတဲ့သဘောရဲ့ပြောင်းလို့ဒီစိတ်တပ်တဲ့သဘောရဲ့မြတ်စီဘောက်ကဝင်မနေဘူးလားဝင်နေပါဘူးမြတ်စီဘောက်ကပြောင်းလဲတဲ့သဘောတရားကိုဝင်နေမှန်ပါဗျာနောက်စိတ်ကလေးကစိတ်တပ်တဲ့သဘောတရားကိုနာလာမှန်ပါဗျာရုပ်နဲ့နာရဲ့ကွဲလွဲနေဘူးလားကွဲလွဲနေပါဘူးနာရဲ့အလံနဲ့ကြားလိုက်တဲ့သင်္ခါရရဲ့ရုပ်နဲ့နာပြောင်းလဲမှုသဘောတရားရဲ့ကြောင်လွယ်ရှင်းတဲ့တဘောတရားရဲ့ကွယ်လွယ်သူနားပေါက်ကရုပ်နဲ့မှမဝင်ဘူးလားမှန်ပါဘူးနော်မှန်ပါဘူးနှာခေါင်းနဲ့အနံနဲ့ဖြစ်မှန်လိုက်တဲ့အချိန်ကအနတ်ဒီရုပ်ကရောကြောင်လွယ်ခြင်းသဘောပါတရားမှန်ပါအနတ်ရုပ်ကိုကြောင်ပြောင်ပြီးရှင်းတဲ့တဘောတရားနှာခေါင်းပေါက်ကရောရုပ်နဲ့မှဝင်မနေဘူးလားမှန်ပါဘူးဗျာလျာနေရောက်တာမျိုးစားလိုက်တဲ့အချိန်ကရပါရုပ်ကလည်းခြုံလိုက်ခြင်းနဲ့ငါလိုက်ကြောင်လွယ်ခြင်းသဘောပါဗျာမောတာရုပ်ပေါ်ကိုနာနာလို့ကြောင်းကြောင်းပြီးတော့ရှင်းတတ်တဲ့သဘောပါလားလို့ရောင်ရည်ရတာလို့စားကြိုက်မှာရုပ်နဲ့နာကွဲမနေဘူးလားကွဲပါပါဘုရားမုန်းနဲ့နာစားကြိုက်မှာလျာပေါ်ရုပ်နဲ့နာဝဲမနေဘူးလားဝဲပါပါဘုရားအဲဘုံနဲ့အတွေ့နဲ့ထူမှန်လိုက်တဲ့အချိန်ခါအတွေ့ရုပ်ကလည်းကြောင်းလွှဲခြင်းသဘောပါဗျာနာနာလေကြောင်းလွှဲမြတ်ကြောင်းလို့ရှင်းတတ်တဲ့သဘောပါဗျာကိုယ်ပေါက်ကလည်းရုပ်နဲ့နာမကွယ်ဘူးလားကွယ်ပါပါဗျာကိုယ်ပေါက်ကရုပ်နဲ့နာဝင်မနေဘူးလားကွယ်ပါပါဗျာမနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ခါဓမ္မရုပ်ကလည်းကြောင်းလွှဲခြင်းသဘောပါဗျာဓမ္မရုပ်ကလည်းကောင်းတာလည်းညှို့လိုက်တယ်မကောင်းတာလည်းညှို့လိုက်တယ်ဓမ္မရုပ်ကိုလည်းနာနာကြောင်းပြီးတော့ရွတ်တတ်တဲ့သဘောတရားမှန်ပါဘူးမင်းမင်းလားမင်းပါပါဗျာအဲ့ဒီတော့ဉာဏ်နဲ့ကြည့်လိုက်တော့ကွဲမနေဘူးလားကွဲနေပါဗျာတန်နဲ့ကြည့်တော့တွဲနေမနေဘူးလားကွဲနေပါဗျာခုနကတန်နဲ့ကြည့်တာကလောဘကဲဒေါသရဲ့မောဟရဲ့အဲ့ဒါကတွဲတဲ့သဘောမှန်ပါဗျာဉာဏ်နဲ့ကြည့်လိုက်တော့ရုပ်နာကွဲလွဲနေတဲ့သဘောမှန်ပါဗျာတန်နဲ့ကြည့်တော့တွဲတွဲဉာဏ်နဲ့ကြည့်တော့တွဲအဲ့ကံကြီးဉာဏ်ကြီးကပါဘုရားတော်ဟောပါမို့လားမှန်ပါနော်ကံမြင်တော့ကွဲဉာဏ်မြင်တော့ကွဲအဲ့တော့ဒီမင်းမျိုးကဒကာကြီးတွေဒကာမကြီးတွေကံမမြင်နေလားဉာဏ်နဲ့မြင်လို့ရုပ်နဲ့မှကွဲလွဲနေလားဆိုတာကိုယ်စိတ်ကလေးကိုယ်စိတ်နဲ့အပြီးဆုံးမှန်ပါဗျာခင်ဗျားစိတ်ကိုယ်စိတ်နဲ့မှန်ပါကိုယ်စိတ်ကိုယ်စိတ်ဒီလိုဉာဏ်နဲ့ကြည့်လိုက်လို့ရှိရင်ကိုယ်လုံးနေပြီဆိုရင်မျက်စိပေါက်ကချွေချွေကြီးပေါ်လာတယ်မှန်ပါဗျာဒီလိုမှမမြင်လို့ရှိရင်ဉာဏ်နဲ့မှမကြည့်လို့ရှိရင်မျက်စိပေါက်ကတရားကြီးရုပ်နဲ့နာမ်တွဲနေလို့လေမှန်ပါဗျာဘယ်ဟာကြီးတွဲမလဲအပင်လေးပါနဲ့ဆက်ပေါ်နေတဲ့တွဲမှာမှန်ပါဗျာအဲ့ဒါသိလို့ပြောတာမသိလို့မပြောဘူးမှန်ပါဗျာသိလို့မရှိတာပါသိလို့အမင်းရှိတာမှန်ပါဗျာမသိတော့လည်းပြောဘူးမပြောဘူးမှန်ပါဗျာဒီလိုမျိုးဒီလိုတော့စာပြေဆိုင်ကြီးလာပြီးတော့ကြားကျင်းမှာမသိတော့လည်းပြောဘူးမပြောဝင်ဘူးဗျာပြောပါဗျာမသိတော့လည်းပြောတော့ဟောတော့ဟောဆိုလိုက်ထုတ်ဝင်ပါမှန်ပါဗျာနော်ဟုတ်တယ်ပါသိလို့ပြောတာမှန်ပါမသိတော့ဟောလို့မဟုတ်ဘူးမှန်ပါဗျာအဲ့တော့ဒီလိုမျိုးဘူမျိုးသားတွေအဲအကြောင်းတရားအကျိုးတရားမလို့ရှင်စီသူဖြစ်အောင်ဉာဏ်နဲ့ကြည့်ကြပါလို့မှန်ပါဗျာဉာဏ်နဲ့ကြည့်ရင်တွဲတွဲဉာဏ်နဲ့ကြည့်ရင်တွဲအဲ့ဒီတော့ဉာဏ်လေးနဲ့ကြည့်လိုက်ပြီဆိုလို့ရှိရင်ဒီလိုကြည့်တွဲလို့ပုံလေးတွေလုံးလာဝင်လာတယ်မှန်ပါဗျာအခုတော့ဓာရီဝင်လဲဆိုတော့ဒီလိုကြည့်လောဘတွေဝင်နေဒေါသတွေဝင်နေမောဟတွေဝင်နေတွဲကုန်ပြီတွဲကုန်ပါပြီကံဖြစ်ကုန်ပြီမဟုတ်လားမှန်ပါဗျာအဲ့ဒီတော့မျက်စိဘောက်ကဘာလို့ဝင်လို့တွဲတယ်လဲဆိုတော့မျက်စိဘောက်ကမြင်လိုက်တဲ့အချိန်ကကံမျိုးကမျိုးတွဲတာမှန်ပါဗျာဘယ်လိုတွဲလဲတဲ့မျက်စိဘောက်ကမြင်လိုက်တဲ့အချိန်က
ကဗာကြီးဒီကလည်းကရမမြင်လို့ဆိုမျက်ကြည့်ပေါက်တဲ့ကရမဝင်လာပြီမှန်ပါဗျာနော်မှန်ပါကရမကြီးဒီကလည်းမျက်ကြည့်နဲ့မြင်လိုက်တဲ့ချင်းတရားမြင်တရားမျက်ကြည့်နဲ့ဝင်နေပြီမှန်ပါဗျာနော်မျက်ကြည့်နဲ့မြင်လိုက်တဲ့ချက်ကရမကဗာကြီးဒီကလည်းကရမမြင်ကရမဝင်လာမှန်ပါကရမမြင်နဲ့ကရမဝင်နဲ့ကိုယ်မြင်ကိုယ်ဝင်လာပြီမှန်ပါမျက်မြင်တော့ဝင်လာပြီကြက်မြင်ကြက်ဝင်လာပြီရေမြင်ရေဝင်လာပြီနားရည်မြင်တော့နားရည်ဝင်လာပြီတော်ရင်မြင်တော့တော်ရင်ဝင်လာပြီတောင်းရင်မြင်တော့တောင်းရင်ဝင်လာပြီသစ်ပင်ရင်မြင်တော့သစ်ပင်ရင်ဝင်လာပြီကားရင်မြင်တော့ကားရင်ဝင်လာတောက်ရင်တော့တောက်ဝင်လာအဲ့ဒါကကံမြင်လို့တွဲကုန်ပြီမှန်ပါဗျာနော်ကံမြင်လို့တွဲမှန်ပါဗျာတွဲကုန်လားတွဲကုန်ပါနားတဲ့အာဏာနဲ့ကြားလိုက်တော့ကိုယ်ကကြားဝတ်တမ်းကြားဖဲတမ်းကြားစိတ်တမ်းကြားဓမ္မတမ်းကြားတရားတမ်းကြားခေါင်းကြီးတမ်းကြားရုပ်တမ်းကြားလောကကြမိမိတကြဆွဲကုန်ပြီဆွဲကုန်လားဆွဲပါဗျာနှာခေါင်းနဲ့နားနဲ့ထိမှန်လိုက်ကြကျင်လာမှုလိုက်တာတင်းလိုက်တာကျင်းလိုက်တာဟဲ့ထောက်လိုက်တာပုံစံနဲ့ဆိုဆွဲကုန်ပြီဆွဲပါပါဗျာနော်မရှိတဲ့တရားကိုသိတာကိုမှန်ပါဗျာနေရာနဲ့ရတာနဲ့စားလိုက်တဲ့အခါဆူလိုက်တာ၊ခြင်လိုက်တာ၊ငန်းလိုက်တာဒီတွဲကုန်ပြီ။တွဲကုန်ပါဘူးခင်ဗျာ။ဒီနယ်အတွင်းနဲ့ဒီမှန်လိုက်တဲ့ကတင်းလိုက်တာ၊တောင်းလိုက်တာ၊ထုံလိုက်တာ၊ညှောင်းလိုက်တာ၊ငါကပြင်ဆာလို့ကငါအဆုံရောကငါအလုံးရောကငါကမလုပ်နိုင်ဘူး။ငါကအသက်ကကြီးနေလို့ဆိုရင်တွဲကုန်ပြီ၊ကံရကုန်ပြီ။တွဲကုန်ပါဘူး။ဟော။ကံရကုန်ပြီ။တွဲကုန်ပါဘူး။မမောနဲ့ဗမာနဲ့ပေါင်းဆောင်လိုက်တဲ့အချိန်ကအဲဒါကတောင်းတဲ့ကောင်မကောင်းဘူးဆိုတော့တွဲကုန်ပြန်ပြီ။မှန်ပါဗျာ။ဟောပြီးတော့ကံမြင်လာတော့တွဲတာကအပေလေးပါပြနေတယ်နော်ဉာဏ်မြင်လာကဘယ်လိုလဲရုံနေနံကွဲလွယ်ပြီးတော့ကြောင်းလွယ်တဲ့သဘောတရားလေးရဲ့ကြောင်းလွယ်ရှင်းတတ်တဲ့သဘောတရားလေးဒီလိုမြင်ပြီးအသာနားပေါက်တာလေအမျက်စုပေါက်နေနားပေါက်ကနှာခေါင်းပေါက်တယ်ပါးစပ်ပေါက်ကိုယ်ပေါက်မနှောပေါက်တရားချောက်ပေါက်အာလုံနာအာလုံချောက်နေတိုက်ခိုက်တိုက်တိုက်ခိုက်တိုက်မျက်စိနဲ့မြင်လိုက်လို့ကြောင်းလွှဲသားရဲ့စွတ်တက်တဲ့လဘမျက်စုပေါက်ကဝင်နေမှန်ပါနားနဲ့အလံနဲ့ကြားလိုက်တဲ့အချိန်ကကြောင်းအလံကြောင်းလွှဲသားရဲ့ကြောင်းလွှဲစွတ်တက်တဲ့လဘရဲ့ရုပ်နဲ့နာဝင်နေမှန်ပါနှာခေါင်းပေါက်ကလည်းကြောင်းလွှဲသားစွတ်တက်တာဝင်နေမှန်ပါလျှာပေါက်ကလည်းကြောင်းလွှဲသားစွတ်တက်တာဝင်နေမှန်ပါကိုယ်ပေါက်ကလည်းကြောင်းလဲတာဖြစ်တတ်တာဝင်နေမနောပေါက်ကလည်းကြောင်းလဲတာဖြစ်တတ်တာဝင်နေဘာလို့ရှိတယ်သိလို့လားမသိဘူးသိလို့လားမသိပါဘူးဗျာရုပ်ကဓမ္မသိစေကတော့ရုပ်နိုင်မှာဆိုတာမှန်ပါဓမ္မလေမှန်ပါကြောင်းလဲနေတဲ့သဘောလည်းရှိတယ်မှန်ပါပုဂ္ဂိုလ်ကသိရလို့ခင်နေတယ်မှန်ပါကြောင်းလဲတာတော့ဗျာမှန်ပါသိတာဆိုတော့နိုင်မှာနိုင်ပါသိတာဆိုတော့ဘာလို့တော့အဲကိလေသာပေါ်လာမှသိရခေါ်လာမှန်ပါဗျာကိလေသာမပေါ်လို့ကြောင်းနေတယ်ကြောင်းနေတာပါဗျာကိလေသာပင်နေမှာမှန်ပါဗျာဟဲ့ဘုရားကဘာကြီးဝေဒနာပေါ်မှာမျက်စိဝေဒနာနားဝေဒနာနှာခေါင်းဝေဒနာပါးစပ်ဝေဒနာကိုယ်ဝေဒနာမနောဝေဒနာဝေဒနာရှိသေးလားရှိပါပါဗျာနော်ကြောင်းလဲတက်တဲ့သဘောကြောင်းလဲညစ်တက်တဲ့သဘောရုပ်နဲ့နာဝင်နေပြီတော့မှန်ပါဗျာရုပ်ဓမ္မနံဓမ္မဝေမနေဘူးလားဝေပါပါဗျာနာနာတဲ့ဖွန်သဘောကညစ်တဲ့ရုပ်ထောက်ကိုသူကအတိတ်အကြုံကြောင်းဆိုမှန်ပါညစ်တက်တဲ့သဘောတရားလေးတွေရှိမှန်ပါဗျာရုပ်ကလည်းရုပ်ပြောင်းနေကြောင်းနေငါကပြောင်းမှုကိုရွတ်တယ်တဲ့မှန်ပါဘူးရုပ်ကပြောင်းလဲတာကသဘာဝလည်းခဏမှန်ပါဘူးငါကရုပ်ပြောင်းနေကြောင်းကြောင်းပြီးရွတ်တာကနာမ်သဘာဝလည်းခဏမှန်ပါဘူးရုပ်သဘာဝနာမ်သဘာဝဒီသဘာဝပဲရှိတယ်မဟုတ်လားမှန်ပါပါဟုတ်ပါဘူးခင်ဗျာဓမ္မမှန်ပါသိတာမဟုတ်ဘူးမှန်ပါပြည့်တာမဟုတ်ဘူးမှန်ပါဗျာဓမ္မသဘောကြီးကဘယ်တော့မှမပြည့်ဘူးမှန်ပါဟဲ့အဲ့ဒါပြည့်တယ်သိတယ်ဆိုတဲ့ဥစ္စာကဘာလို့လဲတန်တရားတန်တရားလို့ပါဗျာအဲဉာဏ်တရားကဘယ်တော့မှမပြည့်တဲ့တရားမှန်ပါဘယ်တော့မှမပြည့်တဲ့တရားအဲ့ဒါမျက်စိဘက်ကသိတယ်လို့ရှိသေးလားရှိပါကြောင်းတာလည်းရှိမှန်ပါနားဘက်ကလည်းကြောင်းတာပဲမှန်ပါကြောင်းလို့ပြောတာပဲယုံနေတာလို့ရှိတယ်မဟုတ်လားမှန်ပါနားဘက်တော့ကမောဟကံဖြစ်သေးလားရှိပါအဲဉာဏ်မြင်သွားတယ်တရားကြီးနော်အဲဒီတော့အခုလာရောက်တဲ့ဒကာတော်မကြီးကံတရားနဲ့ဉာဏ်တရားကံမြင်တော့ကိုဉာဏ်မြင်တော့ကိုအဲ့တော့ဒီနေ့ကဒကာတော်မကြီးကံမြင်မြင်ရပါလေဉာဏ်ဉာဏ်အောင်ကိုယ်တော့အောင်ကြည့်ကြပါလို့အမှုသေးပါနဲ့အဲဒီတော့ကျော်လို့ကျော်လို့ပါကြည့်ရတော့ဆုံးတော့မှာနော်အဲဒီတော့အခုလာရောက်တဲ့ဒကာတော်မကြီးအဲခမောင်ဆရာတော်ဟောပြီးဟောသွားတာကမြေကြီးဒကာနာဒကာနှခေါင်းဒကာပုဒ်ဒကာကိုယ်ဒကာမနောဒကာဒကာ၆ပေါက်ကအာလုံးကအာယုံ၆နဲ့တက်ခဲတိုင်းတက်ခဲတိုင်းမြေကြီးကလည်းဒီနာကလည်းဒီနှခေါင်းကလည်းဒီဒကာကလည်းဒီကိုယ်ကလည်းဒီမနောကလည်းဒီအတူတူဟောသွားတယ်မှန်ပါဗျာကံနဲ့ဉာဏ်နဲ့ဟောပါတယ်မှန်ပါအဲဒီတော့ဥစ္စေနာလောကုတ္တရာဉာဏ်ရာနေဒီကံတရားကတွယ်မှန်ပါဉာဏ်တရားကလို့တွယ်
အဲ့တော့ခွဲတာကမသိတဲ့တရားခွဲတာကသိတဲ့တရားအခုသိတဲ့တရားမသိတဲ့တရားတရားနာပါဟောကြားဆုံးမှာဩဝါဒပြရတဲ့ကျောအားလေးတွေလောက်အခုလာရတဲ့တရားတော်မှာမနုဿတ္တသုံးရပါအရာရင်းတရားလူလူဖြစ်တဲ့ချိန်ခါမြတ်စွာဘုရားသာသနာတော်ကြီးနဲ့ညီတဲ့ချိန်ခါဓမ္မယရနာပြီးတော့ပွင့်နေတဲ့ချိန်ခါသုံးဦးသုံးပါးညီတဲ့ချိန်ခါကမ္မထာဝိပဒနာတရားပညာအထုံနိုင်ရပြီးအတိတ်ကာလကမြင်တဲ့အမြင်ကအမြင်နဲ့ရှင်နေပြီးအခုပြုဆောင်ပန်ကာလမြင်ပြီးတော့ဝဲလွဲနိုင်ရပါစေကုန်သောသတည်း